Samadaha-yensa-dilam-chamaya-sami anugahang gadawa dilandita me bandi tudiyambi aham bandi tidade nadaha piensa bila tamaya sami anugahang gadawa dilandita me bandi tadiyambi aham bandi tidade nadaha piensa bila tamaya sami anugahang gadawa dilandita me bandi Yama wadami dan wadita. Ama bani bai sen. Namo tada. Namo tada bhagavato arahato samadhan buddhata. Namo tada bhagavato arahato samadhan buddhata. Namo tada bhagavato arahato samadhan buddhata. Namo tada bhagavato arahato. Sama tambu dada. Bodhan dharanange sami, dhamman dharanange sami, tangan dharanange sami. Bodhan dharanange sami, dhamman dharanange sami, tangan dharanange sami. Dutiyambi bodhan dharanange sami, dutiyambi dhamman dharanange sami, dutiyambi tangan dharanange sami. Dudiyami Bodhandranangisami, Dudiyambi Dhammandranangisami, Dudiyambi Tangandranangisami. Tadiyambi Bodhandranangisami, Tadiyambi Dhammandranangisami, Tadiyambi Tangandranangisami. Tadiyambi Bodhandranangisami, Tadiyambi Dhammandranangisami. Tadiyambi tangandaranangisami. Pitarana gamanam paripurna. Ama bani bai simpya. Panati pada wiramani dekhavadan tamadiyami. Panati pada wiramani dekhavadan tamadiyami. Adena dana wiramani dekhavadan tamadiyami. Adena dana wiramani dekhavadan tamadiyami. Kame tu me sa sara viramani dekha vadanta madiyami. Kame tu me sa sara viramani dekha vadanta madiyami. Mudavada viramani dekha vadanta madiyami. Mudavada viramani dekha vadanta madiyami. Tura miraya mesapamada dhana viramani dekha vadanta madiyami. Uramidaya misapamadatana viramani dekhavarandamariyami. Titrani nataha piensa tilandamantadugan katova apamadhi natambadhita. Amma bani bai simpya. Simpya, debiro lugu, tawra nyenya yidu, apain nasetto, prisa temuba, apain koneku, kopyo yata bibaya, shauta abare simpya. Yeah, we know that they are soon reaching go. Namo tata, tongji yusuf ima salaja, no? Namo tata, bhagavato, arahato, tamadambu tata. Namo tata bhagavato arahato sammadambuddhata. Namo tata bhagavato arahato sammadambuddhata. Thawara nyenchan yedu. So ima holara. Who apain belau? Nasenne. Nasetou. Apain nasetou. Oh, praise the Mubba by Yawla. Praise the Mubba by a bank comb, no? Praise the Mubba, Pinsama Niu, Pinsama Nilo, that her pretty Tamida Mamma Lager and Niu Leve, Pelu, Ledwich and Shupoyam as Rao, Topia B, who are Praise the Mubba, Patama Nilo, Nameta Hare, and Loma Praise the Mubba did not Niu. Pelu Ledwich, Shupa don't die as Rao Yogi, soon we've been here. A bank on your bug, no.
အဲအဲ့တော့ဒီနေ့ဆက်ပြီးမှဆွေးနွေးကြရအောင်မနေ့ကဦးဇင်းတို့ဆွေးနွေးပေးလိုက်တာနည်းနည်းမျက်စိလည်းမြင်အောင်အဲ့ဇာတ်လေးပြန်ပြလိုက်ဦးခဏရောက်သွားပြီသင်္ခါရပစ္စယဝိညာဏဝိညာဏပစ္စယနာမရူပဝိညာဏပစ္စယနာမရူပဟုတ်လားဝိညာဉ်ဖြစ်ခြင်းကြောင့်နာယုတ်ဖြစ်၏ဆိုလေအဲပြီးရင်အဲ့ဒါပြီးသွားရင်နာမရူပပစ္စယတလာယရဏနာယုတ်ဖြစ်ခြင်းကြောင့်အယရဏ6ပါးဖြစ်၏ဟုတ်လားတလာယရဏဖြစ်ပုံလေးအဲအဲ့ဒါကိုမဆွေးနွေးခင်ဒီစဉ်နည်းနည်းလေးဒီထဲကနေပြီးမှအဲ့ဒါလေးအရင်ပြကြည့်လိုက်အောင်ဒီမှာဒီရနေပြီးစလာတယ်နော်အဝိဇ္ဇာပစ္စယသင်္ခါရအဝိဇ္ဇာဖြစ်ခြင်းကြောင့်သင်္ခါရဖြစ်ဆိုတာဘယ်လိုလက်တွေ့ရှုပွားသုံးသပ်ရမလဲဆိုတာအဝိဇ္ဇာဆိုတာဘာဟုတ်လားသင်္ခါရဆိုတာဘာဆိုတော့ဥစဉ်ချင်းချုပ်ပြောပြခဲ့ပြီးပြီပေါ့ယောဂီပုဂ္ဂိုလ်တွေလက်တွေ့ရှာဖွေသိသိထားတဲ့မိမိရဲ့အဝိဇ္ဇာမိမိရဲ့သင်္ခါရကိုဉာဏ်နဲ့မြင်အောင်လှမ်းကြည့်ပြီးမှလှမ်းကြည့်ပြီးမှရှုရမှာနော်အဲလက်တွေ့ကြည့်မှရှုရမှာအဲ့တော့အဲ့ဒီအဝိဇ္ဇာနဲ့သင်္ခါရကအတိတ်ဘဝမှာဖြစ်ခဲ့တယ်။ပြီးတော့သင်္ခါရပစ္စယဝိညာဏမှာလည်းပဲအဲ့လိုပဲသင်္ခါရဖြစ်ခြင်းကြောင့်ဝိညာဉ်ဖြစ်၏ဆိုတော့ဝိညာဉ်မှာပရိဒန္တိဝိညာဉ်၊ဘဝဝိညာဉ်၊သုတိဝိညာဉ်၊ဉာဏ်နဲ့စက္ခုဝိညာဉ်စတဲ့ဝိညာဉ်တွေအလုံးဝိပက်ဝိညာဉ်တွေဖြစ်ပုံပြောခဲ့ပြီးပြီးဝိညာဏပစ္စယနာမရူပံမှာလည်းပဲဝိညာဉ်ဖြစ်ခြင်းကြောင့်နာယုတ်ဖြစ်၏ဆိုတော့ဝိညာဉ်မှာအတိတ်ကဖြစ်ခဲ့တဲ့ကမ္မဝိညာဉ်ရဲ့အတိတ်ကဖြစ်ခဲ့တဲ့ကမ္မဝိညာဉ်ကြောင့်ဒီပစ္စုပန်ဘဝမှာဝိပက်နာယုတ်တွေဖြစ်ပုံကိုပြောခဲ့ပြီးပြီပြီးတော့တာဟဇာတဝိညာဉ်လို့ခေါ်တဲ့ဒီဘဝမှာဖြစ်တဲ့ရှင်တွဲပြီးမှဖြစ်တဲ့အဝိပကဝိညာဉ်ပေါ့နော်အဲ့ဒီဝိညာဉ်တွေနဲ့ဆိုရင်တော့မဖြစ်မလဲနာယုတ်သူနဲ့ရှင်တွဲပြီးဖြစ်တဲ့နာနဲ့ယုတ်တွေဖြစ်ပုံကိုလည်းပဲစေတဇာယုတ်တွေပေါ့ဒီမှာကြတော့ဥမာတော့ကတော့ကမ္မဇာယုတ်အဲ့ဒါဖြစ်ပုံကိုလည်းပဲဘယ်လိုရှုရမလဲဆိုတာပြောခဲ့ပြီးပြီဟင်လေဖြစ်တာကဲအခုကပါလေပြောသွားပြီလို့အဲဒီမှာဝိညာဏပစ္စယနာမရူပဝိညာဉ်ဖြစ်ခြင်းကြောင့်နာယုတ်ဖြစ်၏ဆိုတာကိုလည်းလက်တွေ့ရှိပုံပြောခဲ့ပြီးပြီအခုကနာမရူပပစ္စယတလာယရဏနံပါတ်၄ပေါ့နော်နာမရူပပစ္စယတလာယရဏနာယုတ်ဖြစ်ခြင်းကြောင့်တလာယရဏဖြစ်၏သအာယရဏအာယရဏ6ပါးဖြစ်ပုံပေါ့အာယရဏ6ပါးဖြစ်ပုံကိုပြောခဲ့ပြီးပြီဒီမှာတော့အာယရဏ6ပါးဆိုတော့အစ္ဆတိကယရဏ6ပါးပေါ့သက္ခာယရဏစက္ခုပတ္တာရကိုစက္ခာယရဏခေါ်တာပဲစက္ခုပတ္တာရဆိုပေမဲ့သူကဒီတကယ်တမ်းရှုကြတဲ့အခါစက္ခုပတ္တာရစက္ခုတတ္တကကလတ်နဲ့ရှင်တွဲပြီးဖြစ်တဲ့ဉာဏ်နဲ့ဒီစက္ခုဒွါရမှာရှိတဲ့63မျိုးသောယုတ်တရားတွေနော်အဲဒီယုတ်တရားတွေကိုခြုံပြီးမှရှုရပေးရှုရတာသူကအဝိနာဘဝနီးစက္ခုပတ္တာရလို့ပြောလိုက်တော့အပြင်စက္ခုပတ္တာရတဲ့မကပဲနဲ့သူနဲ့အတူတကွဖြစ်တဲ့ဒွါရထဲမှာအတူတကွဖြစ်တဲ့ဉာဏ်နဲ့အဲကမ္မဇ္ဇစေတဇ္ဇဥဒ္ဒဇ္ဇအာရဇ္ဇအကုန်လုံးဉာဏ်ရဲ့ယုတ်တွေပေါ့အလုံးပေါင်းလိုက်ရင်ဦးဇင်းတို့ယုတ်ပိုင်းမှာရှိခဲ့တဲ့63မျိုးသောယုတ်တရားကိုခြုံပြီးရှိရတယ်နော်အဲ့ဒါလေးလည်းမှတ်ထားသက္ခာယရဏတခုတည်းကိုကွက်ပြီးရှိရတာမျိုးမဟုတ်ဘူးဦးစားပေးပြီးရှိလို့ရတယ်သို့တော့သူနဲ့ရှင်တွဲပြီးဖြစ်တဲ့မကင်းရမကင်းကြောင်းအနေနဲ့အဝိနာဘဝနိအနေနဲ့ရှင်တွဲပြီးဖြစ်နေတဲ့အတူတကွဖြစ်နေတဲ့ဉာဏ်ရဲ့ယုတ်တရားတွေကိုရှိရတယ်အဲ့ဒါလေးလည်းမှတ်ထားသောတာယရဏဆိုလည်းထို့အတူပဲနော်သောတာယရဏသောတာပတ္တာရကနာယရဏကနာဒေါရမရှိရဲ့ယုတ်တရားစိန်စိန်ဝပတာရဒါစိန်ဝယရဏကာယယရဏပြီးရင်မနာယရဏဟုတ်လားစိတ်စိတ်ဒီပေါ့အဲ့ဒီဟာတွေကိုအဲ့ဒီအယရဏ6ပါးကိုတလာယရဏလို့ခေါ်တာအဲ့တော့တလာယရဏမှာပင်ဆက်ဝေါကာရပုံမှာဆိုရင်တော့အယရဏ6ပါးလုံးရတယ်သို့တော့စတုဩကာရလို့ခေါ်တဲ့အရူပဘုံမှာကြတော့မိယာဟတရားဝတ္ထုယုတ်မရှိတဲ့အတွက်မိယာဝတ္ထုယုတ်တွေမရှိတဲ့အတွက်ဒီယုတ်အရဏတွေမရတော့ဘဲနဲ့
မနာယရဏပဲရတယ်ဒါကြောင့်နာမရူပပစ္စယတလာယရဏဆိုတဲ့နေရာမှာသူကသတ္ထာယရဏလို့အဲ့လိုအထက်ကရာတွေကသုံးနှုန်းထားတယ်6ခုမြောက်ဖြစ်တဲ့အယရဏအဲ့ဒါဆိုရင်အရူပဘုံကိုရည်ရွယ်တာတလာယရဏဆိုရင်တော့အယရဏ6ပါးလုံးရတာဖြစ်တဲ့အတွက်သူကပင်စောကာရဘုံခန္ဓာ5ပါးရှိတဲ့ဘုံကိုရည်ရွယ်တာနော်သတ္ထာယရဏလို့ဖွင့်ထားတာလည်းရှိတယ်သတ္ထာယရဏဆိုရင်တော့6ခုမြောက်ဖြစ်တဲ့မနာယရဏကိုရည်ရွယ်တာဒါကတော့အရူပဘုံကိုရည်ရွယ်တာအဲ့ဒီမှာလည်းပဲနာယုတ်ဖြစ်ခြင်းကြောင့်တလာယရဏဖြစ်၏ဆိုတဲ့နေရာမှာနာယုတ်ဖြစ်ခြင်းကြောင့်တလာယရဏဖြစ်ပုံကိုကဲအဲ့ဒီမှာသူက5မျိုးခွဲထားတယ်ဟုတ်လားဒီအယရဏ6ပါးရှိတဲ့အတွက်အဲ့ဒီအယရဏအလျော်ဆိုတာ5မျိုးခွဲလိုက်တယ်ဒီနာမရူပမှာလည်းပဲနာမ်ဖြစ်ခြင်းကြောင့်ဒီအယရဏ6ပါးတွေကနောက်ဆုံးဖြစ်တဲ့မနာယရဏဖြစ်ပုံဒါကတစ်ပိုင်းနော်ဒီထဲမှာနာမ်ဖြစ်ခြင်းကြောင့်မနာယနာဖြစ်ပုံကတစ်ပိုင်းပြီးပြီဆိုရင်အဲ့ဒီမှာပဲနာမရူပထဲမှာနာမ်ဖြစ်ခြင်းကြောင့်မို့ကြံတဲ့ရုပ်အာယရဏ5ပါးဖြစ်ပုံကတစ်ပိုင်းနှစ်ပိုင်းဖြစ်သွားပြီနော်ဒါအထက်ကရာဖွင့်ဆိုချက်အတိုင်းပဲပြီးရင်ဒီနာမရူပထဲမှာရုပ်ပေါ့ရုပ်ဖြစ်ခြင်းကြောင့်မို့ဗာလဲရုပ်အာယရဏ5ပါးဖြစ်ပုံဒါကတစ်ပိုင်းပြီးရင်ရုပ်ဖြစ်ခြင်းကြောင့်မို့ဒီအာယနာ6ပါးတဲ့နောက်ဆုံးအာယနာဖြစ်တဲ့မနာယနာဖြစ်ပုံဒါကတစ်ပိုင်းပြီးရင်ဒီနာယုတ်နှစ်ပါးလုံးဖြစ်ခြင်းကြောင့်ကိုဗာလဲနောက်ဆုံးဖြစ်တဲ့မနာယရဏဖြစ်ပုံဆိုပြီးမှအဲ့လိုအပိုင်း5ပိုင်းခွဲပြီးမှရှုပွားသုံးသပ်ရမှာဟုတ်လားအဲ့တော့5ပိုင်းခွဲပြီးမှရှုပွားသုံးသပ်ရမှာဆိုတော့အဲ့တော့အဲ့ဒီမှာနံပါတ်1ကနာမ်ဖြစ်ခြင်းကြောင့်မနာယနာဖြစ်ပုံကိုရှုပွားသုံးသပ်ရမှာအဲ့တော့နာမ်ဖြစ်ခြင်းကြောင့်မနာယနာဖြစ်ပုံကိုကဲပဋိသင်္ဍေအခိုက်မှာရှိတဲ့နာမ်နဲ့မနာယနာဖြစ်ပုံလေးကိုသဘောပေါက်ပြီဆိုရင်ကြံတဲ့စိတ်တခဏတွေဥပမာဘဝင်အခိုက်သုတိအခိုက်ပြီးတော့သက္ကုဒ္ဒရာဝီထိစားတဲ့ဝီထိရဲ့အခိုက်မှာဖြစ်တဲ့စိတ်တွေကိုစိတ်စေတသိက်တွေကိုလည်းယောဂီပုဂ္ဂိုလ်ကသဘောပေါက်ပြီအဲ့ဒါကြောင့်အဲ့ဒီမှာနာမ်ဖြစ်ခြင်းကြောင့်မနာယနာဖြစ်ဤဆိုတော့ကဲပဋိသင်္ဍေအခိုက်မှာစိတ်နဲ့စေတသိက်ဆိုပြီးမှစိတ်စရတဲ့ရုပ်ပေါ့လေအဲ့ဒီမှာရုပ်ကိုအသာလေးထားလိုက်သူကဒီနာမ်ဖြစ်ခြင်းကြောင့်မနာယနာဖြစ်ပုံဆိုမနာယရဏအကျိုးတရားဖြစ်နေတယ်အဲ့တော့မနာယရဏအကျိုးတရားဖြစ်ပြီဆိုရင်ဒီနာမမှာနာမ်ဆိုတာကဘာကိုပြောတယ်လဲဆိုရင်စိတ်နဲ့စရတဲ့နှမျိုးကိုနာမ်ပြောတာပဲအဲ့ဒီမှာစိတ်နဲ့စရတဲ့နှမျိုးမှာစိတ်ကိုမနာယရဏမှာပရိသန္တိအခိုက်ကိုကြည်ပါတော့ပရိသန္တိအခိုက်မှာစိတ်နဲ့စရတဲ့နှမျိုးရှိတယ်စိတ်ကတစ်လုံးစရတဲ့က33လုံးအလုံးပေါင်း34လုံးအဲ့ဒီ34လုံးကိုနာမခန္ဓာ4ပါးလို့လည်းခေါ်တယ်နာမ်လို့လည်းခေါ်တယ်ပေါ့နော်အဲ့တော့အဲ့ဒီထဲမှာပရိသန္တိစိတ်ကမနာယရဏဖြစ်တယ်အဲ့တော့မနာယရဏသူကဒီမှာနာမ်ဖြစ်ခြင်းကြောင့်မနာယရဏဖြစ်တော့မနာယရဏအကျိုးတရားအနေနဲ့ပရိသန္တိစိတ်ကအကျိုးတရားအနေနဲ့ဖြစ်နေပြီဆိုရင်ကဲအဲ့ဒီမှာစေတသိက်နာမ်အနေနဲ့ဆိုရင်စေတသိက်ပဲကြံတော့တယ်ဟုတ်လားစေတသိက်ပဲကြံတဲ့အခါကျတော့နာမ်အရာကိုစေတသိက်နာမ်ကိုပဲကောက်ယူပါဒါကြောင့်မို့ပရိသန္တိအခိုက်မှာရှိတဲ့စေတသိက်နံတရားကိုအာရုံယူလိုက်ကဲအဲ့ဒါကြောင့်မို့နံဖြစ်ခြင်းကြောင့်ဟုတ်လားပရိသန္တိစေတသိက်33မျိုးသောနံတရားဖြစ်ခြင်းကြောင့်ပရိသန္တိစိတ်မနာယရဏဖြစ်၏ပရိသန္တိအခိုက်မှာဖြစ်တဲ့စေတသိက်33မျိုးကအကြောင်းတရားပရိသန္တိစိတ်မနာယရဏကအကျိုးတရားဆိုပြီးမှဒီလိုလေးကြည့်ပြီးမှရှုပါတယ်ကျန်တာတွေကြည့်စရာမလိုဘူးဒီအပိုင်းမှာနော်ကဲပရိသန္တိအခိုက်ကိုယောဂီပုဂ္ဂိုလ်တွေကသိတယ်ပဋိသင်္ဍေအခိုက်မှာဟိုနံကမ္မထံပိုင်းတို့ကရှုခဲ့ပြီးပြီပရိစ္ဆေသမုပ္ပပိုင်းနေမှာလည်းပဲဟိုအကြောင်းတရားတွေရှာဖွေတော့ကခွဲခြမ်းစိတ်ပြပြီးမှရှုခဲ့ပြီးပြီအဲ့တော့တိရိပုတ္တဇဉ်ပုဂ္ဂိုလ်ကွက်ပြီးမှပြောရမှာပေါ့အခုဒီအစင့်အထီရောက်အောင်အားထုတ်နေတဲ့ပုဂ္ဂိုလ်တွေကတိရိပုတ္တဇဉ်တွေဖြစ်သွားပြီတိရိပုဂ္ဂိုလ်တွေဖြစ်သွားပြီနော်အဲဒီသောတာပန်စတဲ့အရိယပုဂ္ဂိုလ်တွေလည်းအားမထုတ်ရမဟုတ်ဘူးအားထုတ်လို့ရအဲ့ဒီအဆင့်ကိုယောဂီပုဂ္ဂိုလ်တဆင်ပြီးတဆင်အထုတ်လာပါရင်ဒီပုဂ္ဂိုလ်ကတေဇာဘောတိအိပ်ပုဂ္ဂိုလ်ဖြစ်သွားပြီအဲ့တော့တိအိပ်ပုဂ္ဂိုလ်ပရိသတ်နေနေလာတဲ့အခါမှာဟုတ်လားအဲသောမနတယင်လည်းဖြစ်မယ်ဥပ္ပခာဝေဒနာယင်လည်းဖြစ်ခြင်းဖြစ်မယ်ပေါ့သို့တော့ဉာဏ်ရှင်နဲ့ပရိသတ်နေစိတ်ဖြစ်တယ်ဉာဏတံပြုတ်စိတ်၄ပါးတည်းကဟုတ်လားမဟာဝိပ္ပဉာဏတံပြုတ်စိတ်၄ပါးတည်းတမျိုးမျိုးနဲ့နေလာတာပဲအဲ့တော့အဲ့ဒီတမျိုးမျိုးတည်းကနေလာတော့ဦးဇင်းတို့ပြောခဲ့တဲ့အတိုင်းအဲ့ဒီမဟာဝိပ္ပဉာဏတံပြုတ်စိတ်၄ပါးတည်းကသောမနတနဲ့ရှင်နဲ့စိတ်နဲ့ပရိသန္တိနေလာတာပါဆိုရင်အဲ့ဒီမှာစိတ်စရတိတ်30နဲ့4လုံးပါတယ်ပီတိလည်းပါတယ်ဉာဏ်လည်းပါတယ်ပေါ့အဲတကယ်လို့ဥပေက္ခဝေဒနာနဲ့ပရိသန္တိနေလာတာပါဆိုရင်တော့ပီတိမပါတဲ့အတွက်33လို့3မျိုးဖြစ်သွားမယ်အဲ့ဒါယောဂီပုဂ္ဂိုလ်ကဟို
အကြောင်းတရားတွေရှားစဉ်အပိုင်းတုန်းကအဲ့မှာပီတိပါမပါဘူးတေချာလှမ်းပြီးမှရှူးလို့ပြောခဲ့ပြီးသားအဲ့တော့တကယ်လို့ပီတိပါပါတယ်ဆိုရင်ဒီပုဂ္ဂိုလ်ဒီဝေဒနာဒီသမဏတဝေဒနာပဲတကယ်လို့ပီတိကိုရှားမရဘူးရှူးမရပါဘူးဆိုရင်ဒါဒီဥပေက္ခဝေဒနာနဲ့ပဲအတ္တခါရိကနဲ့တတ္တခါရိကတော့ထိုက်တယ်လို့ဖြစ်လိမ့်မယ်ပေါ့ဟုတ်လားအဲ့ယောဂီပုဂ္ဂိုလ်ရှူရင်းတဲ့သဘောပေါက်လိမ့်မယ်အဲ့တော့ဒီအစဉ်အတိရှူနိုင်ပြီဆိုရင်ညာကတော့တေချာပေါက်ပါပြီပေါ့အဲ့တော့တိယပုတ္တဇဉ်တွေဖြစ်တဲ့အတွက်အမောဟဆိုတဲ့အလောဘအဒေါသအမောဟဆိုတဲ့ဟိတ်၃ပါးနဲ့ပဋိသင်္ဍေနေခဲ့တဲ့ပုံကိုယ်တွေပဲ။အဲကြောင့်ဒီနေရာမှာကဲနံဖြစ်ခြင်းကြောင့်မို့မနာရဏဖြစ်ပုံဆိုရင်နံပါတ်၁အပိုင်းနဲ့ရှုမယ်ဆိုရင်ပဋိသင်္ဍေအခိုက်ကိုရှုကြည့်လိုက်ပဋိသင်္ဍေအခိုက်ကိုသဘောပေါက်ပြီဆိုရင်ဂျန်တဲ့ဂျန်တဲ့ပိုတီအခိုက်မှာဖြစ်တဲ့ဟုတ်လားဘဝင်စိတ်တို့ပဋိသင်္ဍေနောင်ဖြစ်တဲ့ဘဝင်စိတ်တို့အဲပြီးတော့ပိုတီအခါမှာဖြစ်တဲ့အဲခုနဝီထိတွေပေါ့သကုဒ္ဒရဝီထိသောတ္တရဝီထိစတဲ့ဝီထိတွေအခိုက်မှာဖြစ်တဲ့နံတရားတွေလည်းပဲနံတရားဖြစ်ခြင်းကြောင့်မနာရဏဖြစ်ပုံလည်းယောဂီပုဂ္ဂိုလ်ကရှုတတ်ပြီအဲ့တော့ပရိသတ်တွေအခိုက်မှာဆိုရင်စိတ်စရတေ34လုံးလို့ပြောပြီးစိတ်တစ်လုံးစရတေက33လုံးပေါ့သူနဲ့ရှင်တွဲပြီးဖြစ်တဲ့စိတ်တစ်လုံးဆိုတာခုနကပြောခဲ့တဲ့မာဥပ္ပညာဏတံပြုစီ၄မျိုးတဲ့တစ်မျိုးမျိုးပေါ့နော်အဲ့ဒီစိတ်တစ်လုံးအဲ့ဒီစိတ်တစ်လုံးနဲ့ရှင်တွဲပြီးဖြစ်တဲ့စရတေက33လုံးဒါဆိုရင်ဒီမှာနံဖြစ်ခြင်းကြောင့်မနာရဏဖြစ်ပုံမနာရဏဆိုတာဘာလဲယောဂီပုဂ္ဂိုလ်အသိဖို့မနာယနာဆိုတာပါလေမနာယနာဆိုတာကဲအချင်းကျော်အဖြစ်ပြောရင်စိတ်ကိုဒါမနာယနာခေါ်တာပဲစိတ်တွေအားလုံးကိုနော်အာယနာအနေနဲ့ခေါ်ရင်စိတ်အားလုံးစိတ်တစ်ခု90ဒီမနာယနာမိဤဒီလိုလာမှာပေါ့အဲ့တော့အဲ့ဒီမှာပရိသန္တိအခိုက်မှာဆိုရင်ပရိသန္တိစိတ်ပေါ့ဘဝင်အခိုက်မှာဆိုရင်ဘဝင်စိတ်ပေါ့အဲကြောင့်အဲ့ဒီပရိသန္တိစိတ်ကိုမနာယနာလို့ခေါ်တော့အဲ့ဒီပရိသန္တိစိတ်လို့ခေါ်တဲ့မနာယနာအကျိုးတရားဖြစ်နေတဲ့အတွက်အကြောင်းတရားကလည်းနံပြရမယ်ဆိုတော့နံကအဲ့ဒီအခိုက်မှာပါပဲရှိတော့လေ။ကြံနဲ့သူနဲ့ရှင်တွဲဖြစ်တဲ့စေတသိက်33လုံးပဲ။အဲ့တော့စိတ်နဲ့စေတသိက်ဒီနေရာမှာစေတသိက်ကအကြောင်းတရားဖြစ်သွားတယ်။စိတ်ကအကျိုးတရားဖြစ်သွားတယ်။ဒါကြောင့်မို့သူနဲ့ရှင်တွဲပြီးဖြစ်တဲ့ပရိသန္တိနံတရား33မျိုးစေတသိက်33မျိုးဖြစ်ခြင်းကြောင့်ပရိသန္တိမနာယနာဖြစ်ဤစေတသိက်ပရိသန္တိနံကအကြောင်းတရားပရိသန္တိနံလို့ပြောရင်စေတသိက်ကိုအာရုံယူပေါ့။ပရိသန္တိစေတသိက်နံ33မျိုးကအကြောင်းတရားပရိသန္တိစိတ်မနာယရဏကအကျိုးတရားဟောပရိသန္တိမနာယရဏကအကျိုးတရားအဲ့ပုံစံလေးရှုပြီးတော့အဲ့ဒါကိုယောဂီပုဂ္ဂိုလ်သဘောပေါက်ပါပြီဆိုရင်ကဲပရိသန္တိပြီးရင်ဘာဖြစ်မလဲဘဝင်ဘဝတစ်လျှောက်လုံးမှာဒါမသေးမချင်းအဲ့ဒါဝီထိစိတ်မဖြစ်ဘူးဆိုရင်ဘဝင်စိတ်တွေဖြစ်နေမှာပဲအဲ့ဒီဖြစ်တဲ့ဘဝင်ကိုဘယ်ဘဝင်ပဲဖြစ်ရှုရှုအတူတူပဲအဲ့ဒါယောဂီပုဂ္ဂိုလ်ကအဲ့ဒီဘဝင်မှာလဲဘဝင်စိတ်ဆိုတာလဲအမှန်ကတော့ကာလပဲကွာသွားတာအဲ့ဒါပရိသန္တိစိတ်ဟာဂျန်တဲ့ပရိသန္တိအခိုက်မဟုတ်တော့ဘူးဆိုရင်သုတိအခိုက်လည်းမဟုတ်ဘူးဆိုရင်ဂျန်တဲ့အခိုက်မှာဖြစ်ရင်ဒါကိုသူ့ကိုဘဝင်လို့ခေါ်တာပဲဘဝင်ကိစ္စတက်တယ်လို့ခေါ်တော့ပေါ့နော်ဒါကြောင့်မို့သူ့ကိုလည်းပဲဘဝင်မှာလည်းပဲထို့အတူပဲ34လုံးပဲပရိသန္တိက30စိတ်စေတသိက်34လုံးဆိုရင်ဘဝင်လည်း34လုံးပဲဒါကြောင့်မို့ဘဝင်စိတ်နဲ့စေတသိက်ပေါ့အဲ့ဒါဘဝင်စိတ်ကိုဘဝင်စိတ်ကိုမနာယနာလို့ခေါ်တယ်စေတသိက်ကိုနံလို့ခေါ်တယ်ဒါဆိုရင်ဘဝင်နံတရား33မျိုးဖြစ်ခြင်းကြောင့်ဘဝင်မနာယရဏဖြစ်၏ဘဝင်နံတရား33မျိုးကအကြောင်းတရားဘဝင်မနာယရဏကအကျိုးတရားလို့အဲ့လိုကြောင်းကျိုးဆက်ပြီးမှယောဂီပုဂ္ဂိုလ်ကဘဝင်စိတ်စေတသိက်ကိုလှမ်းအာယုံယူပြီးမှလက်တွေ့ရှုပွားသုံးစီးပြီးတော့ဒါတွေကနံကမ္မထပိုင်းမှာထပ်ထပ်ရှုခဲ့ပြီးဖြစ်တဲ့အတွက်အခုအချိန်မှာလှမ်းအာယုံယူလိုက်ရင်ယောဂီပုဂ္ဂိုလ်ဥပ္ပန္နဉာဏ်နဲ့လှမ်းအာယုံယူပြီးမှရှုပွားသုံးသပ်လို့ရပြီဟုတ်ပြီနော်အဲပရိသတ်သမုပ္ပါကဲနောက်တစ်ခုပဋိသင်္ဍေဘဝင်ပြီးရင်နောက်သူနဲ့စိတ်အမျိုးအစားတူတာပါလေသုတိပေါ့ကဲသုတိအခိုက်မှာလည်းပဲဒီကနေပြီးလှမ်းရှုလို့ရတယ်အဲ့တော့သုတိအခိုက်မှာဖြစ်တဲ့စိတ်စေတသိက်ကိုလှမ်းအာရုံယူပြီးမှသုတိအခိုက်မှာဖြစ်တဲ့စေတသိက်နံတရား33မျိုးကအကြောင်းတရားသုတိစိတ်မနာယရဏကအကျိုးတရားဆိုပြီးမှအကြောင်းတရားနဲ့အကျိုးတရားကိုအကုန်ဆောင်သိသိပြီတော့ဟုတ်ပြီနော်အဲ့တော့ပဋိသင်္ဍေဘဝင်သုတိတွေပြီးသွားပြီဆိုရင်ကဲကြံတဲ့ဝီထိတွေပေါ့ဝီထိတွေမှာလည်းယောဂီပုဂ္ဂိုလ်ကရှုပွားသုံးသပ်လို့ရပြီကဲဝီထိတွေမှာဆိုရင်ကဲဇင်းနည်းပြမှာဝီထိတစ်ခုလောက်ပြမှာပေါ့နော်ကဲဒါသက္ကုဒ္ဒရာဝီထိသက္ကုဒ္ဒရာဝီထိကိုသဘောပေါက်ရင်ဉာဏ်နဲ့သောတ္တဒ္ဒရာဝီထိခန္ဓာဒ္ဒရာဝီထိစတဲ့ဝီထိတွေလည်းအကုန်လုံးပုံစံတူပဲသဘောပေါက်ပြီတော့ဟုတ်လားကဲအဲ့ဒီမှာနံဖြစ်ခြင်းကြောင့်မို့မနာယရဏဖြစ်ပုံကိုရှုနေတဲ့အပိုင်းဖြစ်တော့အဲ့ဒါကိုပဲအာယုံယူကျန်တဲ့ရုပ်တွေဟိုတွားပြီးမှအာယုံယူစရာမလိုဘူးအဲသူ့အပိုင်းရောက်ရင်သူ့အနေနဲ့သူ့အာယုံယူပြီးရှုရမှာပေါ့
ကဲဒီမှာသကုဒ္ဒရဝီထိဖြစ်ပုံကိုယောဂီပုဂ္ဂိုလ်ကဘုရင်ကရှုခဲ့ပြီးသားသကုဒ္ဒရဝီထိတစ်ခုကိုလှမ်းအာယုံယူကြည့်အဲသကုဒ္ဒရဝီထိဖြစ်ခြင်းနဲ့ဆိုရင်ရူပယုံကိုလှမ်းအာယုံယူလိုက်ပေါ့ဟုတ်လားဘဝင်ဒီဓွာရနဲ့အာယုံဝတ္ထုနဲ့အာယုံကိုပူတွဲသိမ့်စီလိုက်သိမ့်စီပြီးရင်သူ့ရဲ့သက်ဆိုင်ရာရူပယုံကိုလှမ်းအာယုံယူလိုက်အဲရူပယုံကနေပြီးမှဒီဓွာရနှစ်ခုမှာဗျံတူကြောက်လာပါပြီဆိုရင်သက်ခုံစပတိစ္ဆရူပိစ္ဆဥပိစ္စတိသကုဝိညာဏံဆိုတဲ့အတိုင်းဘာဖြစ်မလဲသကုပတ္တာရနဲ့ရူပယုံပေါင်းစုံမိပြီဆိုရင်သကုဒ္ဒရဝီထိလို့ခေါ်တယ်သကုဝိညာဉ်စိတ်ဖြစ်တယ်ပေါ့သကုဝိညာဉ်တည်းမဟုတ်ဘူးအဲ့ဒါသကုဒ္ဒရဝီထိတဝီထိလုံးဝကြီးရတာသကုဒ္ဒရဝီထိတည်းမဟုတ်ဘူးသကုဒ္ဒရဝီထိပြီးရင်ဆက်ပြီးမှဖြစ်သွားတဲ့မနောဒ္ဒရဝီထိတွေကိုလည်းပဲကြီးရတယ်ပေါ့ဒါနော်အိဏံတင်ဂတိဖတ်တော့ဟောအဲ့ဒီ၃မျိုးပေါင်းစုံပြီဆိုရင်ဘာဖြစ်မလဲဖတ်တာဖြစ်မယ်ဟောပြောချင်တာဖတ်တာတည်းမဟုတ်ဘူးဖတ်တာပစ္စယဝေဒနာဝေဒနာလည်းဖြစ်မယ်ဝေဒနာပစ္စယတဏှာစသည်ဖြင့်ဒီထဲမှာရှင်တွဲပြီးဖြစ်တဲ့စေတသိက်တွေအားလုံးပဲစိတ်နဲ့ရှင်တွဲပြီးဖြစ်တဲ့စေတသိက်တွေအားလုံးကိုရည်ရွယ်ပြီးမှဆိုလိုတာသကုဒ္ဒရဝီထိနဲ့နောက်လိုက်မနောဒ္ဒရဝီထိဖြစ်သွားမယ်လို့ပြောတာကဲအဲ့ဝီထိကိုလှမ်းအာယုံလိုက်ရင်ကဲထားပါတော့ဥစဉ်တို့ဒီမှာဝီထိစိတ်အနေနဲ့ဆိုရင်ပင်စဒ္ဒရဝဇန်စိတ်ကစမှာပေါ့ဘဝင်ကအစင်းပြတ်သွားပြီဆိုရင်ဝီထိစိတ်ဖြစ်တော့မှာဝီထိစိတ်ဖြစ်ပြီဆိုရင်ကနန္တရားဖြစ်ခြင်းကြောင့်မို့မနာယနာဖြစ်ပုံဆိုတော့ဒီမှာစိတ်စေတသိက်ပင်စဒ္ဒရာဝေဇန်စိတ်ပေါ့ပင်စဒ္ဒရာဝေဇန်စိတ်နဲ့ရှင်တွဲပြီးဖြစ်တဲ့စေတသိက်က10လုံးရှိတယ်။အဲဒါစိတ်နဲ့စေတသိက်နှစ်ခုကောင်းကိုဆစ်တက်လို့ရေးထားတာ။ဟုတ်ပြီနော်။ကဲအဲ့ဒါကိုသဘောပေါက်ပြီဆိုရင်အဲဒီမှာစိတ်ကိုမနာယရဏလို့ခေါ်တယ်။ပင်စဒ္ဒရာဝေဇန်စိတ်ကိုမနာယရဏ။အဲ့တော့သူနဲ့ရှင်တွဲပြီးဖြစ်တဲ့စေတသိက်က10လုံးရှိမယ်။အဲ့ဒီစေတသိက်ကဒီမှာနံဖြစ်ခြင်းကြောင့်မနာယရဏဖြစ်ဤဆိုတော့နံသည်စေတသိက်10လုံးကိုပြောတာပဲ။ဒါဆိုရင်အဲ့ဒါကိုလှမ်းအာယုံယူပြီးမှပင်စဒ္ဒရာဝေဇံစေတသိက်ဆယ်လုံးနံတရားဖြစ်ခြင်းကြောင့်ပင်စဒ္ဒရာဝေဇံမနာယရဏဖြစ်ပင်စဒ္ဒရာဝေဇံစိတ်မနာယရဏဖြစ်ပင်စဒ္ဒရာဝေဇံနံတရားလို့ခေါ်တဲ့စေတသိက်ဆယ်လုံးကအကြောင်းတရားပင်စဒ္ဒရာဝေဇံစိတ်လို့ခေါ်တဲ့မနာယရဏကအကျိုးတရားဒါဆိုရင်အချင်းချင်းဆိုရင်နံဖြစ်ခြင်းကြောင့်စေတသိက်နံဖြစ်ခြင်းကြောင့်ပင်စဒ္ဒရာဝေဇံမနာယရဏဖြစ်ပင်စဒ္ဒရာစေတသိက်နံပင်စဒ္ဒရာဝေဇံစေတသိက်ဆယ်လုံးကအကြောင်းတရားပင်စဒ္ဒရာဝေဇံစိတ်မနာယရဏကအကျိုးတရားလို့ယောဂီပုဂ္ဂိုလ်ကအဲ့လိုလေးရှုပွားသုံးစီးပြီးတော့ကဲအဲ့ဒါကိုသဘောပေါက်ပါပြီဆိုရင်တဝီထီလုံးကိုစိတ်တက္ကနာတိုင်းမှာအဲ့လိုရှုပွားသိမ့်စီးသွားလို့ရပြီကဲဒီမှာသကုဝိညာဉ်အခိုက်မှာသကုဝိညာဉ်စိတ်နဲ့ရှင်တွဲဖြစ်တာတပ္ပစိတ်တ္တရဏစတသိခုနှလုံးယောဂီပုဂ္ဂိုလ်တွေကအပြိဓမ္မာတွေသင်ပြီးပြီဆိုတော့အထိုက်လျောက်တော့သိနေကြပြီပေါ့အဲ့တော့သကုဝိညာဉ်စိတ်နဲ့ရှင်တွဲဖြစ်တဲ့ဟာတပ္ပစိတ္တရဏစတသိခုနှလုံးဆိုတော့စိတ်နဲ့စေတသိက်နဲ့ပေါင်းလိုက်ရင်အလုံး၈လုံးဆိုတာဒါပဲ၈ရေးရတာအဲ့ဒါပဲအဲ့တော့အဲ့ဒီမှာသကုဝိညာဉ်စိတ်ကိုဒီမှာကျတော့အာယရဏအနေနဲ့ဆိုမနာယရဏပေါ့မနာယရဏထဲမှာအကျုံးဝင်တဲ့အတွက်နာမ်ဖြစ်ခြင်းကြောင့်မနာယရဏဖြစ်ပုံကိုရှုတော့မယ်ဆိုတော့အဲ့ဒီမှာနာအရဆိုရင်တပ္ပစိတ္တရဏစေတသိက်ခုနှလုံးပဲအချင်းကျောအပြင်ရှုမယ်ဆိုရင်သကုဝိညာဉ်နံတရားဖြစ်ခြင်းကြောင့်သကုဝိညာဉ်မနာယရဏဖြစ်ဤသကုဝိညာဉ်နံတရားကအကြောင်းတရားသကုဝိညာဉ်မနာယရဏကအကျိုးတရားလို့ဒီလိုလေးရှိအောင်ပဲအဲ့တော့နန္တရားဖြစ်ခြင်းကြောင့်ဆိုရင်မနန္ဒီစေတသိက်ကိုရည်ရွယ်တယ်လို့မှတ်ထားဒီနေရာမှာစေတသိက်ကအကြောင်းတရားမနာယရဏလို့ခေါ်တဲ့စကုဝိညာဉ်ကအကြောင်းတရားအကျိုးတရားလို့အဲ့လိုလေးရှိရဒီစိတ်တက္ကနာပြီးသွားရင်ကဲဒီဝီထီထဲမှာပဲတံပရိဆိုင်မှာလည်းထို့အတူပဲတံပရိဆိုင်စိတ်နဲ့ရှင်တွဲပြီးဖြစ်တဲ့စေတသိက်က10လုံးရှိတယ်ဒီမှာစစ်တလုံးဆိုစစ်စေတသိက်စစ်တလုံးနှစ်ခုပေါင်းထားတာအဲ့တော့တံပရိဆိုင်ကမနာယနာဖြစ်တဲ့အတွက်သူကအကျိုးတရားကျန်တဲ့စေတသိက်၁၀လုံးကအကြောင်းတရားအဲ့တိုင်းပဲရှုပြီးတော့အကြောင်းနဲ့အကျိုးကြည့်ပြီနော်စေတသိက်ကိုအရင်ကြည့်အကြောင်းကိုအရင်ကြည့်အဲပရိသန်အဲတံပရိဆိုင်နန္တရားဖြစ်ခြင်းကြောင့်တံပရိဆိုင်မနာယရဏဖြစ်ဤတံပရိဆိုင်နန္တရားကအကြောင်းတရားတံပရိဆိုင်မနာယနာကအကျိုးတရားအဲ့လိုလေးရှုအဲ့လိုရှုထားပြီးစဉ်ကျန်တာလည်းပဲထို့အတူပဲဒီမှာတန်တရဏအခိုက်မှာဆိုရင်စိတ်စေတသိက်၁၀လုံးရှိတယ်စိတ်ကအကြောင်းစိတ်ကအကျိုးတရားစေတသိက်၁၀လုံးကအကြောင်းတရားကဲအဲ့ဒါနာမရူပပစ္စယတ္တလာယရဏမှာနော်နာမ်ဖြစ်ခြင်းကြောင့်မနာယနာဖြစ်ပုံရှုတာပုံထောမှာလည်းထို့အတူပဲစေတသိက်စနှလုံးရှိတယ်စေတသိက်ကအကြောင်းတရားစိတ်ကအကျိုးတရားမနာယနာကအကျိုးတရားဇောအတိတိမှာလည်းထို့အတူပဲအဲဒါ34လုံးကိုစံထားပြီးမှလောက်ထားတာဇောအတိတိမှာရှိတယ်စိတ်ကိုမနာယနာလို့ခေါ်တယ်ကျန်တဲ့စေတသိက်တွေကိုတော့နံတရားလို့ခေါ်တယ်နာမ်ဖြစ်ခြင်းကြောင့်မနာယနာဖြစ်ဤဆိုတော့အဲအိမ်မှာစေတသိက်33လုံးကိုအကြောင်းတရားအနေနဲ့ကြည့်ဇောနန္တရားဖြစ်ခြင်းကြောင့်ဇောမနာယရဏဖြစ်ဇောနန္တရားကအကြောင်းတရားဇောမနာယရဏကအကျိုးတရားအဲလိုလေးရှုဒရာယုံမှာလည်းထို့အတူပဲရှုပြီးတော့တာဟိတ်အဟိတ်ဒရာယုံအလျော်ဆိုဒရာယုံအတိအသီးမှာလည်းထို့အတူပဲ
အဲ့ဒါကြတော့ခြုံပြီးရှုလို့ရတယ်နော်ကဲဘဝင်ပြီးရင်ဘဝင်မှာလည်းဘာဖြစ်မလဲအဲ34ဆိုတော့စိတ်ကတစ်လုံးစေတသိက်က33လုံးအဲစေတသိက်33လုံးဆိုတဲ့နာမ်ကအကြောင်းတရားဘဝင်လို့ခေါ်တဲ့မနာယနာကအကျိုးတရားယောဂီပုဂ္ဂိုလ်တွေလက်တွေ့ရှုပြီးတော့အဲ့ဒါရှုတတ်ပြီဆိုရင်ကဲနောက်လိုက်မနောဒရဝီထီတွေမှာလည်းယောဂီပုဂ္ဂိုလ်ရှုသွားပြီးတော့မနောဒရဝေဇံဇောခုနှစ်ကြိမ်ဓာယုနှစ်ကြိမ်အနည်းနဲ့ဖြစ်မဲ့ပြီးရင်ဘဝင်ကဲအဲ့ဒီမှာလည်းပဲဟောလာမနောဒရဝေဇံခိုက်မှာရှိတယ်စေတသိက်71လုံးကနန္တရားကအကြောင်းတရားမနောဒရဝိဇန်စိတ်ကအကျိုးတရားဇောအတိတရားတော့ထို့အတူပဲဒါယုံအတိတရားတော့ထို့အတူပဲဒါဆိုရင်ယောဂီပုဂ္ဂိုလ်ကအဲ့ဒီခုနကနံပါတ်1အနေနဲ့ပြောခဲ့တဲ့နံဖြစ်ခြင်းကြောင့်မနာနာဖြစ်ပုံကိုရှုတတ်သွားပြီဟုတ်လားကဲအဲ့ဒါရှုတတ်သွားပြီဆိုရင်နောက်တစ်ခုကဘာဖြစ်မလဲအဲ့ဒါလက်တွေ့ရှုပွားသိသိပုံပဲเนาะနောက်တစ်ခုကအဲ့ဒီမှာနံပါတ်1ကနာမ်ဖြစ်ခြင်းကြောင့်ယုတ်အရဏဖြစ်ပုံနာမရူပပစ္စယတလာယနာနာယုတ်ဖြစ်ခြင်းကြောင့်တလာနာဖြစ်ဤလို့ခြုံပြောလိုက်ပေမဲ့တကယ်လက်တွေ့ရှုတဲ့အခါကျတော့ဒီလိုသက်ဆိုင်ရာသက်ဆိုင်ရာအကြောင်းတရားနဲ့အကျိုးတရားကိုခွဲခွဲပြီးမှရှုရတယ်ပေါင်းပြီးရှုလို့မရသေးဘူးပေါ့ဒီနေရာမှာနော်နောက်ပိုင်းကျရင်တော့ပေါင်းပြီးမှရှုလို့ရတာလည်းပဲရှိလာတယ်ပေါ့ကဲအဲ့ဒါနံပါတ်1ပြီးသွားရင်နံပါတ်2ကနာမ်ဖြစ်ခြင်းကြောင့်ယုတ်အရဏဖြစ်ဤတဲ့ကဲနာနံဖြစ်ခြင်းကြောင့်ယုတ်အရဏဖြစ်ဤဆိုတော့ဒီနေရာမှာနောက်မှာဖြစ်မဲ့အရူပဝိပ္ပစိတ်၄ပါးကနေဒီမှာလွဲတဲ့ကြံတဲ့စေတသိက်စိတ်85မျိုးရယ်စေတသိက်52မျိုးရယ်အဲဒီစိတ်စေတသိက်နံတရားတွေပေါ့အဲ့တော့မိမိရဲ့ရှေ့စိတ်တက္ခဏမှာဖြစ်တဲ့စတုတ္တမုထာဏိကကာယရူပကာယအဲဒီရူပကာယအာပစ္ဆယဇာတတတိပြင်ကျေစုပြုတယ်ဟုတ်လားအဲ့တော့ပြောကြင်တာကဒီနေရာမှာပစ္စယဇာတတတိနောက်မှဖြစ်ပြီးမှကျေစုပြုတာเนาะအကျိုးယုတ်တရားကအလျင်ဖြစ်နေပြီးမှဗာလဲအကြောင်းနံတရားကနောက်မှဖြစ်တာပေါ့အဲ့ဒါကိုပစ္စယဇာတတတိလို့ခေါ်တယ်အကျိုးယုတ်တရားကအရင်ဖြစ်နေတယ်အကြောင်းနံတရားကနောက်မှဖြစ်တယ်အကြောင်းကဒီနေရာမှာနံတရားဖြစ်တယ်ပေါ့ဒီမှာနံတရားနံဖြစ်ခြင်းကြောင့်ယုတ်အာရဏဖြစ်ဆိုနံဖြစ်ခြင်းကြောင့်ဆိုရဲနဲ့နံကအကြောင်းတရားယုတ်ကအကျိုးတရားသို့သောအကြောင်းဖြစ်တဲ့နံတရားကနောက်မှဖြစ်တယ်အကျိုးဖြစ်တဲ့ယုတ်တရားကအရင်ဖြစ်နေတယ်ရှေ့စိတ်တက္ခဏမှာဖြစ်နေတယ်ပေါ့အဲဒါကြောင့်မို့သူ့ကိုပစ္ဆာဇာတတတိအဲနောက်ကဖြစ်ပြီးမှကျေစုပြုတတ်တဲ့တရားလို့ဒီလိုပြောတယ်နော်ဒါကြောင့်မို့အဲ့ဒါလည်းပဲဝီထိနဲ့ကြည့်တဲ့အခါကျမှယောဂီပုဂ္ဂိုလ်ကအဲယောဂီပုဂ္ဂိုလ်ကသဘောပေါက်မှာပေါ့နော်အဲအဲ့ဒါကတော့အဲပဋ္ဌာန်းနေတင်နေကြတယ်ဆိုရင်တော့ပဋ္ဌာန်းမှာလည်းပဲအိပစ္ဆာဇာတပိုင်းရောက်ရင်ပဋ္ဌာန်းတင်ပေးတဲ့ဆရာတော်တွေကရှင်းပြပါလိမ့်မယ်เนาะကဲအဲ့ဒီမှာလည်းပဲဝီထိအနေနဲ့ပြောလိုက်မယ်ဆိုရင်ကဲဝီထိအနေနဲ့တခါတည်းပြောလိုက်ရင်တော့ယောဂီပုဂ္ဂိုလ်တွေတခါတည်းနားရှင်းသွားမယ်ထင်တယ်ကဲသက္ခုဒ္ဒရဝီထိနော်သက္ခုဒ္ဒရဝီထိကိုပဲပြောကြအောင်သက္ခုဒ္ဒရဝီထိကိုရှုတတ်ပြီဆိုရင်ဉာဏ်နဲ့ဝီထိသောတဒ္ဒရဝီထိကာဏဒ္ဒရဝီထိလည်းယောဂီပုဂ္ဂိုလ်တွေကတခါလဲအဲခြုံပြီးမှရှုသွားပြီတော့ဒါသက္ခုဒ္ဒရဝီထိတဝီထိပြောလိုက်ရင်ဉာဏ်နဲ့ဝီထိလည်းတူပဲခုနနံဖြစ်ခြင်းကြောင့်မနာရဏဖြစ်ပုံနဲ့ထို့အတူပဲအခုကနံဖြစ်ခြင်းကြောင့်မို့ယုတ်အာရဏဖြစ်ပုံယုတ်အာရဏကခုနပြောခဲ့တဲ့အတိုင်းပဲသက္ခာယနာသောတယနာကာဏယနာဇိင်ဝါယရဏကာယယရဏအဲတော့သက္ခာယရဏဆိုရင်သက္ခုဒ္ဒရဝီထိမှလို့မှတ်ထားသောတာယရဏဆိုရင်သောတာဒရဝီထိကိုရည်ရွယ်တယ်လို့မှတ်ထား။ကာဏဒရကာဏယရဏဆိုရင်ကာဏဒရဝီထိမှာရှုရမယ်လို့မှတ်ထား။ဇိင်ဝါယရဏဆိုရင်ဇိင်ဝါဒရဝီထိမှာကာယယရဏဆိုရင်ကာယဒရဝီထိမှာရှုရမယ်လို့မှတ်ထား။အဲယုတ်အယနာ၅ပါးဆိုအဲ့ဒါပြောတာ။ဒီမှာသက္ကုဒရဝီထိကိုရှုပုံကိုပြောပြလိုက်ရင်ဉာဏ်နဲ့ဝီထိတွေလည်းပဲနီးပြီးမှယောဂီပုဂ္ဂိုလ်ရှုပြီးတော့အဲတိုးရှုပေါက်ရှုလို့ရပြီနော်။ကဲအဲ့တော့ဒီနေရာမှာဦးဇင်းတို့ဒီဝီထိမဖြစ်ခင်ဆိုရင်ဘာဖြစ်မှာရောဘဝင်နေဖြစ်နေတာပေါ့။ဘဝင်ဝီထိဖြစ်မယ်ဆိုမှအဲ့ဘဝင်အစဉ်တွေကပြတ်သွားတာဘဝင်ကဆရဏဘဝင်ကုတ်ပစ္စေအတိတဘဝင်ဘဝင်ကဆရဏဘဝင်ကုတ်ပစ္စေရဆိုပြီးမှဒီလိုသူ့ရဲ့ဟောပေါ့ဝီထိမဖြစ်ခင်အားလျော်ဆိုတော့သူ့ရဲ့ဝီထိဘဝင်ရဲ့နာမည်တွေတော့ရှိတာပေါ့အဲ့ဝီထိတွေမှရှိတယ်ထားပါတော့ဘဝင်ကဆရဏဘဝင်ကုတ်ပစ္စေရအဲ့မှာဘဝင်ကဆရဏဒီမှာတော့ဒီဝီထိမှာတော့ဒီမှာတော့ဦးဇင်းတို့ပြမထားဘူးဟိုတခြားဝီထိတွေမှာတော့ရှိတယ်ပေါ့နော်ဘဝင်ကဆရဏဘဝင်ကုတ်ပစေရပင်စရဝေဇံသက္ကုဝိညာဉ်တံပရိစိန်တန်တိနာတလိုလာအဲ့တော့
အဲ့ဒီမှာဘဝင်သုံးချက်ပေါ့အတ္တဘဝင်ကဇာလိုက်အတ္တဘဝင်ဘဝင်ကဇလနာဘဝင်ကုတ်ပစ္စေတာပြီးပြီဆိုရင်ဒီဝိတိစိတ်ဖြစ်မှာပင်စရဝေစံစကုဝိညာဉ်အတ္တဘဝင်ဘဝင်ကဇလနာဘဝင်ကုတ်ပစ္စေတာမှာအဲ့တော့ဘဝင်ကဇလနာကနန္တရားဘဝင်ကဇလနာနန္တရားဆိုရင်အဲ့ဒါဒီဝိတိရောက်မှာပဲရှင်တော်မှာဘဝင်ကဇလနာနန္တရားဖြစ်ခြင်းကြောင့်စက္ခာယရဏဖြစ်ဤဘွင်္ဂဆလနာနန္တရားအကြောင်းတရားစက္ခာယရဏအကျိုးတရားအဲ့တော့ပြောကြနေကဥစဉ်တို့ဒေဝီတိသည်အဲသူကစကုဒ္ဒရာဝီတိကိုမိပြီးသုံးဟတရားကိုလည်းမိတာပေါ့သို့သောစကုဒ္ဒရာဝီတိဖြစ်တဲ့အတွက်စက္ခာယရဏကိုပဲယူရတယ်လို့မှတ်တာအဲကြောင့်မို့စက္ခာယရဏဖြစ်တယ်အဲ့တော့ဟိုအယရဏအနေနဲ့ဆိုရင်ဒေဝီတိမှာဆိုရင်ဒီနန္တရားတွေဖြစ်ခြင်းကြောင့်မို့စက္ခာယရဏဖြစ်ပုံကိုရှုတယ်စက္ခာယရဏဆိုရယုတ်အယရဏဖြစ်ပုံကိုရှုတယ်လို့ဒီလိုလေးမှတ်တာဒါဆိုရင် तू ကအဲအတ္တဘဝင်ဘဝင်ကဆလနာဘဝင်ကုတ်ပစ္စေတာအဲ့တော့ဘဝင်ကဆလနာနန္တရားဖြစ်ခြင်းကြောင့်ဆိုရင်ဒါကဘဝင်ကဆလနာနန္တရားကအကြောင်းတရားဖြစ်သွားတယ်စက္ခာယရဏဖြစ်ဤဆိုရင်စက္ခာယရဏဆိုတာဘယ်အယရဏကိုပြောတော့ဆိုတော့ခုနကဘဝင်အတ္တဘဝင်နဲ့ဥပ္ပချင်းပြိုင်ပြီးမှဖြစ်တဲ့စက္ခာယရဏကိုပြောတာအဲ့တော့အတ္တဘဝင်နဲ့ဥပ္ပချင်းပြိုင်ပြီးမှဖြစ်တာသူရဲ့ရှေ့ကဘဝင်ကဆလနာရဲ့ရှေ့ကအတ္တဘဝင်ဆိုဖြစ်ခဲ့တာကိုအဲ့ဒီအတ္တဘဝင်နဲ့ဥပ္ပချင်းပြိုင်ပြီးမှဖြစ်တဲ့စက္ခာယရဏကိုဒီနေရာမှာယုတ်အယရဏစက္ခာယရဏလို့ခေါ်တယ်စကုတ္တရဝတိ။ဒါကြောင့်မို့အဲ့ဒီအတ္တဘဝင်နဲ့ဥပ္ပချင်းပြိုင်ပြီးမှဖြစ်တဲ့စက္ခာယရဏကအကျိုးတရားတလို့ဖြစ်သွားတယ်။ကဲအဲ့ဒါပြီးရင်ဘဝင်ကဆလနာဘဝင်ကုတ်ပစ္စေတာကဲဘဝင်ကုတ်ပစ္စေတာအခိုက်ဆိုရင်ဘဝင်ကဆလဘဝင်ကုတ်ပစ္စေတာနန္တရားကအဘွင်ကဘွင်ကုတ်ပစ္စေတာနန္တရားဖြစ်ခြင်းကြောင့်သက္ခာယရဏဖြစ်၏ဘွင်ကုတ်ပစ္စေတာကအကြောင်းတရားသက္ခာယရဏကအကျိုးတရားအဲ့တော့သက္ခာယရဏသည်အဲ့ဘွင်ကုတ်ပစ္စေတာရဲ့ရှေ့ကအတ္တဘွင်ကဆလနာဆိုရှိတယ်ဘွင်ကဆလနာနဲ့ဥပ္ပချင်းပြိုင်ပြီးမှဖြစ်တဲ့သက္ခာယရဏကိုဆိုလိုတယ်ဟုတ်ပြီနော်ကဲအဲ့ဒါကိုပဲအဲ့သဘောအတိုင်းပဲဒီမှာပင်စဒရာဝေဇံနန္တရားဖြစ်ခြင်းကြောင့်သက္ခာယရဏဖြစ်၏လို့ပြောမယ်ဆိုရင်ဒီပင်စဒရာဝေဇံမဖြစ်ခင်မှာဖြစ်နေတဲ့ဘွင်ကုတ်ပစ္စေရဆိုတာရှိတယ်အဲ့ဒီဘွင်ကုတ်ပစ္စေရနဲ့ဥပ္ပချင်းပြိုင်ပြီးမှဖြစ်တဲ့သက္ခာယနာကိုခေါ်တယ်ဒါကြောင့်ပင်စဒရာဝေဇံနန္တရားပင်စဒရာဝေဇံကအကြောင်းတရားပင်စဒရာဝေဇံနန္တရားဖြစ်ခြင်းကြောင့်သက္ခာယနာဖြစ်ပင်စဒရာဝေဇံနန္တရားကအကြောင်းတရားသက္ခာယနာအကျိုးတရားကဲဒီမှာကျတော့ဒီဝိသီရဲ့ပါပြီဆိုပြောပြတော့မယ်သက္ခုဝိညာဉ်နန္တရားဖြစ်ခြင်းကြောင့်ဒီမှာသက္ခုဝိညာဉ်နန္တရားဖြစ်ခြင်းကြောင့်သက္ခာယရဏဖြစ်၏ဆိုတော့အဲ့ဒီသက္ခာယရဏကဘာနဲ့ရှင်တွဲပြီးဖြစ်တယ်လဲဆိုရင်ဒီပင်စဒရာဝေဇံနဲ့ဥပ္ပချင်းပြိုင်ပြီးမှဖြစ်တဲ့သက္ခာယရဏကိုဆိုလိုတယ်ဟုတ်လားအဲ तू ကအရင်သက္ခာယရဏကအရင်ဖြစ်နေတာပေါ့သက္ခာယရဏကအရင်ဖြစ်နေတော့ဒီဝိထိတွေမဖြစ်ခင်မှာ तू ကသက္ခာယရဏအရင်ဖြစ်နေတယ်အဲကြောင့်မို့ तू ကိုပစ္စအဲဥရိဇာတပစ္စည်းလို့ဒီလိုခေါ်အဲပစ္စဇာတပစ္စည်းလို့ဒီလိုခေါ်တယ်ပေါ့နော်ပစ္စဇာတပစ္စည်းအနေနဲ့ဒီသက္ခုဝိညာဉ်ကနောက်မှဖြစ်တယ်သို့သောနောက်မှဖြစ်ပြီးမှရှေ့ဖြစ်နေတဲ့ယုတ်အယရဏသက္ခာယနာကိုကျေစုပြုတယ်ဒါကအကြောင်းတရားဒီအခိုက်မှာဒီပင်စဒရာဝေဇန်စိတ်နဲ့ဥပ္ပချင်းပြိုင်ပြီးဖြစ်တဲ့သက္ခာယရဏသက္ခုဒရဝီထိပေါ့နော်သက္ခုမှာရှိတဲ့63မျိုးသောယုတ်တရားပေါ့အဲ့ဒီသက္ခာယရဏကအကျိုးတရားဖြစ်သွားတယ်ဒါကြောင့်မို့ပင်သက္ခုဝိညာဉ်ဏတရားဖြစ်ခြင်းကြောင့်ပင်စဒရာဝေသက္ခာယရဏဖြစ်ဤဒီမှာဒီကြီးဒါဆိုရင်သက္ခာယရဏနန္တရားဖြစ်အဲသက္ခုဝိညာဉ်နန္တရားဖြစ်ခြင်းကြောင့်သက္ခာယရဏဖြစ်ဤသက္ခာယရဏဖြစ်ဤဆိုရင်ဒီပင်စဒရာဝေဇံမှာဥပ္ပတ္တိဘင်ဆိုပြီးမှ၃မျိုးရှိတယ်အဲ့၃မျိုးထဲမှာဥပ္ပခဏမှာရှင်တွဲပြီးမှပြိုင်ပြီးမှဖြစ်တဲ့သက္ခာယရဏကိုဆိုလိုတယ်ဒါကြောင့်ဒီမှာဒီပင်စဒရာဒီဝိထိရဲ့မိပြီးဖြစ်တဲ့သက္ခာယရဏပေါ့သက္ခုမှာရှိတဲ့63မျိုးသောယုတ်တရားကိုယောဂီပုဂ္ဂိုလ်လန့်အာရုံပြီးမှရှုတော့ဒီမှာမိပြီးမှဖြစ်တဲ့ဒီအာယရဏတွေမှန်တယ်များယုတ်တွေမှန်တယ်များကိုဒီနေရာမှာသက္ခာယရဏလို့ရည်ရွယ်ပြီးပြောတာပဲဒီသက္ခုပဒါရတခုတည်းကိုမဟုတ်တော့ဘူးအကုန်လုံးကိုအာဝိနာဘဝနည်းနဲ့ခြုံပြီးမှယူရတယ်ကဲအဲ့တော့ဒီသက္ခာယရဏမှာရှိတဲ့63မျိုးသောယုတ်တရားကိုယောဂီပုဂ္ဂိုလ်ကသက္ခုဒရမှာရှိတဲ့63မျိုးသောယုတ်တရားကိုယောဂီပုဂ္ဂိုလ်ကလှမ်းပြီးအာယုံပြီးရှုပဲတော့သက္ခုဝိညာဉ်ဏတရားဖြစ်ခြင်းကြောင့်သက္ခာယရဏဖြစ်သက္ခုဝိညာဉ်ဏတရားသက္ခုဝိညာဉ်ကအကြောင်းတရားသက္ခာယနာကအကျိုးတရားဒါကိုသဘောပေါက်ပြီဆိုရင်ထို့အတူပဲတံပရိဆိုင်နန္တရားဖြစ်ခြင်းကြောင့်သက္ခာယနာဖြစ်ဤတံပရိဆိုင်နန္တရားအကြောင်းတရားသက္ခာယနာအကျိုးတရားတန်တီရဏနန္တရားဖြစ်ခြင်းကြောင့်သက္ခာယနာဖြစ်ဤတန်တီရဏကအကြောင်းတရာ
စက္ခာယရဏကအကျိုးတရားဆိုပြီးမှဒီရှေ့ကရုပ်ကိုလှန့်လန့်ရှုရတယ်နော်အာအကြောင်းတရားကဲနောက်တစ်ခါကျတော့ဝုထောဏံတရားဖြစ်ခြင်းကြောင့်အဲစက္ခာယရဏဖြစ်စက္ခာယရဏဆိုတာတန်တီရဏနဲ့ဥပတ်ချင်းပြိုင်ပြီးမှဖြစ်တဲ့စက္ခာယရဏအဲ့ဒါလေးလည်းမှတ်ထားနော်ဝုထောဏံတရားကအကြောင်းတရားစက္ခာယရဏအကျိုးတရားဇောပထမဇောပေါ့ဒီမှာကျင်ပထမဇောဏံတရားဖြစ်ခြင်းကြောင့်စက္ခာယနာဖြစ်ပရမဇောဏံတရားအကြောင်းတရားစက္ခာယနာကျုပ်တရားပြီးရင်ဒုတိယဇောဆိုရင်ပရမဇောနဲ့ပေါ့နော်တတိယဇောဆိုရင်ဒုတိယဇောနဲ့အဲ့ဒီပုံစံအတိုင်းရှုသွားပြီးရင်တရားယုံဏံတရားဖြစ်ခြင်းကြောင့်ဒီနောက်ဆုံးတတ္တမဇောနဲ့ဥပပြိုင်ပြီးမှဖြစ်တဲ့စက္ခာယနာဖြစ်ဓာယုံဏံတရားအကြောင်းတရားစက္ခာယနာကကျုပ်တရားပြီးရင်ဓာယုံပြီးရင်ဘဝင်နေကြမယ်ဘဝင်ဏံတရားဖြစ်ခြင်းကြောင့်ဓာယုံနဲ့ဥပချင်းပြိုင်ပြီးဖြစ်တဲ့စက္ခာယနာဖြစ်ဘဝင်ဏံတရားအကြောင်းတရားစက္ခာယနာအကျိုးတရားအချင်းချင်းအပြင်ပြောမယ်ဆိုရင်အရင်ဖြစ်နေတဲ့သက္ခာယရဏကဒီတဝီထီလုံးမှာအကျိုးတရားဒီနံတရားတွေကအကြောင်းတရားလို့ဒီလိုလေးမှတ်တာအဲ့ဒါနောက်ပိုင်းကျွမ်းကျင်လာပြီဆိုရင်ယောဂီပုဂ္ဂိုလ်ကဝီတိတစ်ခုလုံးကိုတိုးရှိုးပေါ့ရှုလိုက်လို့ရတယ်အဲ့ဒါကိုသဘောပေါက်သွားပြီဆိုရင်ကဲကျန်တဲ့အဲ့နောက်လိုက်မနောဒရာဝီတိလည်းယောဂီပုဂ္ဂိုလ်ကရှုသွားလို့ရပြီနော်အဲဒီမှာလည်းအတိုင်းပဲယောဂီပုဂ္ဂိုလ်ကတဝီထီလုံးတိုးရှိုးပေါက်ရှူသွားပြီတော့ကဲဒါဆိုရင်အဲ့ဒီဇဂုဒ္ဒရဝီထီကိုရှူတတ်ပါပြီဆိုရင်ကဲသောတာဒ္ဒရဝီထီဖြစ်မယ်ဆိုရင်ဒါသောတာယရဏပေါ့ခုနဇက္ခာယရဏအခုသောတာဒ္ဒရဝီထီဖြစ်မယ်ဆိုရင်ကဲထားပါတော့ဒီမှာဇဂုဝိညာဉ်ဆိုရင်ဒီနေရာမှာသောတာဝိညာဉ်လို့ပြောင်းလိုက်ပေါ့သောတာဝိညာဉ်နံတရားဖြစ်ခြင်းကြောင့်သောတာယရဏဖြစ်သောတာဝိညာဉ်နံတရားအကြောင်းတရားသောတာယရဏအကျိုးတရားတံပရိဆိုင်နံတရားဖြစ်ခြင်းကြောင့်သောတာယရဏဖြစ်သောတာယရဏဆိုဒီသောတာဝိညာဉ်နဲ့ဥပချင်းပြိုင်ပြီးဖြစ်တဲ့သောတာယရဏအရင်ဖြစ်နေတဲ့သောတာပတ္တာရကိုပြောတာသောတာပတ္တာရတဲ့မဟုတ်ဘဲနဲ့သူနဲ့အတူတကွာဖြစ်တဲ့အဝိနာဘဝနီးအဖြစ်ရှင်တွေ့မကင်းရမကင်းကြောင်းအဖြစ်ဖြစ်နေတဲ့ဒီသောတာဒေါရမရှိ63မျိုးသောယုတ်တရားတွေကိုလှမ်းအယုံပြီးမှရှုပြီးတော့ကဲကျန်တဲ့ဝီထီတွေလည်းထို့အတူပဲကျန်တဲ့စိတ်တက္ခဏာတွေလည်းထို့အတူပဲနံတရားကဒီနေရာမှာအကြောင်းတရားသို့တော့နောက်မှဖြစ်တဲ့ယုတ်တရားကအကျိုးတရားရုပ်တရားကကျူတင်ပြီးမှဖြစ်နေတယ်အဲ့တော့လင်းတာလေးဟုတ်လားအစာမစားသည့်သူ့အမေကနေပြီးမှအစာမတည်လာသေးဘူးဘာဖြစ်တော့ဒါပေမဲ့သူ့ကအတာပေါ့ညှော်လင့်ချက်လေးနဲ့အသက်ရှင်နေတာလေအဲ့ဒီပုံစံအတိုင်းပဲဒီမှာလည်းပဲအဲသူကရုပ်တရားကကျူတင်ပြီးမှအဲဖြစ်နေနေတယ်နံတရားကနောက်မှဖြစ်တယ်သို့သောနံတရားကအကြောင်းတရားဖြစ်နေတယ်ယုတ်တရားကအကျိုးတရားဖြစ်နေတယ်ကဲအဲ့ဒါဆိုရင်ယောဂီပုဂ္ဂိုလ်တွေကျန်တဲ့ဝီတိတွေမှာလည်းပဲယောဂီပုဂ္ဂိုလ်တွေလက်ပြီးရှုတတ်လို့ရှုတတ်ပြီးဒါကဘာလဲနံဖြစ်ခြင်းကြောင့်မို့ယုတ်အယရဏ၅ပါးဖြစ်ပုံကိုရှုတာဟုတ်လားအဲ့ဒါသက္ကုဒ္ဒရဝီတိမှာဆိုရင်သက္ခာယရဏလို့မှတ်ထားသောတာဒ္ဒရဝီတိမှာရှုရင်သောတာယရဏကာဏဒ္ဒရဝီတိမှာရှုရင်ကာဏယရဏလို့မှတ်ထားကဲတစ်ခုလုံးကိုအကုန်လုံးကိုခြုံပြီးမှရှုမယ်ဆိုရင်လည်းရှုလို့ရတယ်အကုန်လုံးကိုရှုမယ်ဆိုရင်အဲထားပါတော့ကဲဒီမှာဆိုရင်ပင်စဒရာဝေဇံပင်စဒရာဝေဇံနံတရားဖြစ်ခြင်းကြောင့်ယုတ်အရဏ၅ပါးဖြစ်၏ယုတ်အရဏ၅ပါးလုံးကိုခြုံပြီးရှုလိုက်တာသက္ကာယနာသောတာယနာကာဏနာဇိဝယနာကာယရနာအလုံးကိုခြုံရှုလိုက်အဲ့ဒါဆိုရင်ပင်စဒရာဝေဇံကအကြောင်းတရားယုတ်အရဏ၅ပါးကအကျိုးတရားပြီးပြီဆိုရင်ဒီမှာလဲဒီဟာကိုလဲခြုံရှုလိုက်စက္ကုဝိညာဉ်တခုလည်းမဟုတ်ဘောနဲ့ပင်စဝိညာဉ်နံတရားဖြစ်ခြင်းကြောင့်မို့ယုတ်အယနာ၅ပါးဖြစ်ဤပင်စဝိညာဉ်နံပင်စဝိညာဉ်ကအကြောင်းတရားယုတ်အယနာ၅ပါးအကျိုးတရားတံပရိဆိုင်နံတရားဖြစ်ခြင်းကြောင့်ယုတ်အယနာ၅ပါးဖြစ်ဤတံပရိဆိုင်ကအကြောင်းတရားယုတ်အယနာ၅ပါးအကျိုးတရားအရင်ဖြစ်နေတဲ့ယုတ်အယနာ၅ပါးအကျိုးတရားဆိုပြီးမှယောဂီပုဂ္ဂိုလ်ကလှမ်းပြီးမှအာယံပြီးအဲဝီထီတဝီထီလုံးဆုံးအောင်ရှုပြီးတော့ကဲအဲ့ဒါဆိုရင်နံတရားဖြစ်ခြင်းကြောင့်မို့ယုတ်အယနာ၅ပါးဖြစ်ပုံကိုရှုလုပ်ပြီးသွားပြီဟုတ်လားအဲနာမရူပပစ္စယတတ်လာယရဏမှာအယနာ6ပါးရှိနေတာဟိုး6ပါးရှိနေတော့ဗျိုင်ရှုလို့ကမရဘူးဖြစ်နေနောက်ပိုင်းကျမှဗျိုင်ရှုတာလည်းလာအောင်ပါပေါ့ကဲအဲ့ဒါဆိုရင်အဲ့ဒါပြီးသွားပြီဆိုရင်နောက်တစ်ခုကဘာရောဟမ်
အဲနောက်တစ်ခုနာမရူပပစ္စယတက်လာရတဲ့နာမအဲနံပါတ်3ကရုပ်ဖြစ်ခြင်းကြောင့်ရုပ်အာရဏဖြစ်ပုံခုနကနာမ်ဖြစ်ခြင်းကြောင့်မူအဲမနာယနာဖြစ်ပုံနာမ်ဖြစ်ခြင်းကြောင့်ဒီအာရဏ6ပါးတဲ့ကကျန်တဲ့ရုပ်အာရဏ5ပါးဖြစ်ပုံအားလုံးပေါင်းရင်တက်လာရတဲ့နာ6ပါးဖြစ်ပုံပြီးသွားပြီပြီးရင်ဒီမှာရုပ်ဖြစ်ခြင်းကြောင့်မူဒီအာရဏ6ပါးဖြစ်ပုံကိုဆက်ရှုမယ်ရှုတဲ့အခါကျရင်ရုပ်ဖြစ်ခြင်းကြောင့်မူရုပ်အာရဏဖြစ်ပုံကိုဆက်ရှုမှာပေါ့နော်ရုပ်ဖြစ်ခြင်းကြောင့်မို့ရုပ်အာရဏဖြစ်ပုံကိုရှုတဲ့အခါကျတော့အဲ့မှာယောဂီပုဂ္ဂိုလ်တွေရုပ်ကမ္မထံပိုင်းကရှုခဲ့တာတွေကိုပြန်ပြီးမှအာယုံယူကြည့်ရမှာနှလုံးသွင်းကြည့်ရမှာနော်အဲရုပ်ကမ္မထံပိုင်းလုံးကဥမာရုပ်ဖြစ်ခြင်းကြောင့်ရုပ်အာရဏဖြစ်ပုံဆိုတော့ကဲစကုတ္တကကလတ်ကိုပဲအာယုံယူကြည့်မျက်စိမှာရှိတဲ့စကုတ္တကကလတ်စကုလေရင်စကုပတာရလေရင်10ခုမြောက်ရှိတဲ့ရုပ်ကလတ်တွေအပေါင်းစုအဲ့မှာပထဝီအာဘောတေဇောဝါယောဝဏကန္ဓရတဩဇာဇီဝိတသကုပတာရဆိုပြီးမှ10မျိုးအဲ့ဒါကိုခွဲချမ်းစိတ်ပြပြီးရှုခဲ့ပြီးသားအဲ့ဒီထဲမှာကဲအဲ့ဒီထဲမှာသကုပတာရကိုသက္ခာယရဏခေါ်တာပေါ့နော်အဲ့သကုပတာရကိုသက္ခာယရဏခေါ်တော့အဲ့ဒီသကုပတာရနဲ့ရှင်တွဲပြီးဖြစ်တဲ့ရုပ်တရားတွေရှိတယ်အဲ့သကုပတာရနဲ့အတူတကွဖြစ်တဲ့ကလတ်တွင်းမှာအတူတကွဖြစ်တဲ့ရုပ်တရားတွေရှိတယ်အဲ့ရုပ်တွေထဲမှာအဲ့ရုပ်တရားဘာဖြစ်မလဲအကြောင်းတရားဖြစ်မယ်အဲ့ထဲမှာပါတဲ့သက္ခာယရဏကအကျိုးတရားဖြစ်မယ်အဲသောတတကကလဆိုရင်တော့လည်းပဲထို့အတူပဲသောတပတာရကအကျိုးတရားဖြစ်မယ်အဲ့ထဲမှာအတူတကွဖြစ်တဲ့ကလအတွင်းမှာအတူတကွဖြစ်တဲ့ဉာဏ်ရဲ့ရုပ်တရားတွေကဘာဖြစ်မလဲအကြောင်းတရားဖြစ်မယ်ခန္ဓာတကကလဆိုရင်လည်းခန္ဓာယရဏလို့ခေါ်တဲ့ခန္ဓာပတာရကအကျိုးတရားဖြစ်မယ်အဲ့ထဲမှာအတူတကွဖြစ်တဲ့ဉာဏ်ရဲ့ရုပ်တရားတွေကအကြောင်းတရားဖြစ်မယ်စေဝါလည်းထို့အတူပဲကာယလည်းထို့အတူပဲအဲ့ပုံစံရုပ်အာရဏ၅ပါးဖြစ်ပုံကိုအဲတကုစီခွဲချမ်းစိတ်ပြပြီးရှုရမယ်ကဲယောဂီပုဂ္ဂိုလ်တွေကဲခက်တော့ခက်တယ်နော်သို့တော့အစအနေပြီးစနစ်တကျရှုလာတာပါစင်ဒါအခက်တယ်လို့ပြောမရတော့ဘူးဒါအဲတထိုင်တွင်းမှာတရက်တွင်းမှာဒီလိုရှုသွားလို့ရတဲ့ဟာတွေဖြစ်သွားပြီအစလည်းနေဝါမလုံးရုပ်ပိုင်းလည်းမကြည့်ခဲ့ဘူးရုပ်ပိုင်းလည်းမရှုခဲ့သေးဘူးဆိုရင်တော့အဲဇက်ခါစေဥဒ္ဒကကလတ်ဆိုတော့ဘယ်လိုလဲဒါတွေကြာဘူးနာဝပဲရှိတော့မှာဖြစ်သွားမှာပေါ့နော်သို့သောတကယ်စနစ်တကျလက်တွေရှုပွားသိမ့်စီခဲ့တယ်ဆိုရင်ယောဂီပုဂ္ဂိုလ်တွေဒါရှုလိုက်ဖို့သိမ့်မခဲ့ဘူးစကုတ္တကကလကိုလှအယုံယူလိုက်ပြီးပြန် analyze လုပ်လိုက်ပေါ့ခွဲချမ်းစိတ်ပြပြီးရှုလိုက်မကြဘူးစက္ကန့်ပိုင်းတွင်မိနစ်ပိုင်းတွင်ပြီးသွားမှာပဲပြီးပြီဆိုရင်စက္ခရရစကုပတာရလို့ခေါ်တဲ့အာယနာလေးကိုလှအယုံယူလိုက်အဲသူ့ကိုဘာတွေနဲ့ကျေးဇူးပြုနေတယ်လဲဒါကိုရှာကြည့်လိုက်ရှာကြည့်လိုက်တော့အဲထဲမှာကလတ်တူပေါ့စကုတ္တကကလတ်ထဲမှာတူတဲ့မဟာဘုတ်၄ပါးရှိတယ်အဲ့ဒါကိုကလတ်တူမဟာဘုတ်၄ပါးလို့ခေါ်တယ်အဲ့ဒါကအကြောင်းတရားဒါကြောင့်မို့ရုပ်တရားဖြစ်ခြင်းကြောင့်ဆိုရင်ကလတ်တူမဟာဘုတ်၄ပါးဖြစ်ခြင်းကြောင့်ကလတ်တူသက္ခာယရဏဖြစ်၏ဒါသက္ခုတ္တကကလတ်လေးတစ်ခုတည်းကိုပဲအာယုံယူထားအဲဒီမှာသက္ခုတ္တကကလတ်ထဲမှာသက္ခာယရဏကရုပ်အာရဏဆိုသက္ခာယရဏကအဲသက္ခုပတာရယုတ်ကသက္ခာယရဏဖြစ်တယ်ဒါအကျိုးတရားဖြစ်မှာမဟာဘုတ်၄ပါးကအကြောင်းတရားဖြစ်မှာဟုတ်ပြီနော်ဒါကြောင့်မို့ကလတ်တူသကုတ္တကကလတ်တွေမှာရှိတယ်ကလတ်တူမဟာဘုတ်၄ပါးဖြစ်ခြင်းကြောင့်သကုပတာရလို့ခေါ်တဲ့သက္ခာယရဏဖြစ်ဤကလတ်တူမဟာဘုတ်၄ပါးအကြောင်းတရားသက္ခာယရဏအကျိုးတရားအဲ့လိုလေးရှိပြီးရင်အဲထဲမှာတခြားရုပ်တွေလည်းရှိသေးတယ်ဘာရောဇီဝိတိန္ဒြေဆိုတော့ပထဝီအာဘောတေဇောဝါယောဝဏကန္တရတဩဇာဇီဝိတသကုပတာရဒီလိုရှိတာအဲ့မှာဇီဝိတလေးရလည်းဒီနေရာမှာအကြောင်းတရားဖြစ်တယ်သူကလည်းရုပ်ပဲရုပ်ဇီဝိတိန္ဒြေပေါ့အဲရမို့ကလတ်တူရုပ်ဇီဝိတ္တိန္ဒြေဖြစ်ခြင်းကြောင့်သက္ခာယရဏဖြစ်ဤကလတ်တူရုပ်ဇီဝိတ္တိန္ဒြေအကြောင်းတရားသက္ခာယရဏကအကျိုးတရားဒီလိုရှိပြီးပြီဆိုရင်အဲထဲမှာကျန်တာပါရှိသေးတုံးဆိုဩဇာကလည်းပဲအကြောင်းတရားဖြစ်နိုင်တယ်ပထဝီအဘောတေဇောဝါယောဝဏခန္ဓာရတဩဇာဆိုတဲ့ဩဇာဆိုတဲ့ရုပ်လေးရှိတယ်အာရဇရုပ်လေးအာရရုပ်လေးပေါ့နော်အဲ့ဒီဩဇာလေးကလည်းဒီနေရာမှာအကြောင်းတရားဖြစ်သွားတယ်ဒါကြောင့်မို့ကလတ်တူဩဇာဖြစ်ခြင်းကြောင့်မို့သက္ခာယရဏဖြစ်ဤကလတ်တူဩဇာကအကြောင်းတရားသက္ခာယရဏကအကျိုးတရားလို့သုံးချက်ခွဲပြီးရှုရမှာဒီနေရာမှာရုပ်ဖြစ်ခြင်းကြောင့်သက္ခာယရဏဖြစ်ဤဆိုတော့ရုပ်ဖြစ်ခြင်းကြောင့်ဆိုရင်အဲ့ဒီသကုတ္တကကလတ်ထဲမှာပါတဲ့မဟာဘုတ်၄ပါးကလည်းပဲအကြောင်းတရားဇီဝိတိန္ဒြေကလည်းပဲအကြောင်းတရားပြီးရင်ဩဇာကလည်းပဲအကြောင်းတရားသက္ခာယရဏကတော့ဒီနေရာမှာအကျိုးတရားကဲယောဂီပုဂ္ဂိုလ်ကအဲ့ဒါကိုသဘောပေါက်သွားပြီဆိုရင်သကုတ္တကကလတ်ကိုရှုထပ်သွားပါပြီဆိုရင်ကဲချားနဲ့သောတတကကလတ်ကိုလည်းပဲ analyze လုပ်လိုက်10မျိုးရှိမယ်အဲ့ဒီမှာသောတပတာရကသောတယရဏပဲအဲ့ဒါကအကျိုးတရားကျန်တဲ့ကလတ်တူဖြစ်တဲ့မဟာဘုတ်၄ပါးကအကြောင်းတရားဇီဝိတိန္ဒြေကလည်းအကြောင်းတရား
ဩဇာကလည်းအကြောင်းတရားအိတ်ကလတ်ထဲမှာကာဏတတကကလဖြစ်မယ်ဆိုရင်ကာဏပတာရတိကာဏယရဏဖြစ်တယ်သူကအကျိုးတရားသူနဲ့ကလတ်တူဖြစ်တယ်မဟာဘုတ်၄ပါးရဲ့ဇီဝတင်တွေရဲ့ဩဇာရဲ့တရားအကြောင်းတရားကာဏတတကကလဇင်ဝတတကကလကာယတတကကလဒါဆိုရင်ဒီမှာစက္ခာယနာသောတာယနာကာဏနဲ့ဇင်ဝယနာကာယယရဏဆိုတဲ့ယုတ်အယနာ၅ပါးပြီးသွားပြီဒီခုနမနာယနာပြီးပြီအခုကယုတ်အယနာနော်အဲအဲ့လိုလေးခွဲပြီးရှုလိုက်ရင်ယောဂီပုဂ္ဂိုလ်တွေအဲလက်တွေ့ရှုပွားသိသိတတ်သွားပြီ။ကဲဒါဆိုရင်ဒီနေရာမှာဒီအတိုင်းလေးတာမန်ပေါင်းပြီးပြောထားပြီမယ်ဒီလိုခွဲချမ်းစိတ်ဖြာလိုက်တဲ့အခါကျဒီလိုရှုရတာပါလားဆိုတော့ယောဂီပုဂ္ဂိုလ်သဘောပေါက်ဖို့လိုတယ်။ပြီးတော့အာယနာဆိုတာဘာတွေကိုအာယနာခေါ်တယ်ဆိုတာလည်းသိအောင်တော့လောက်ရမှာပေါ့။ယုတ်အာယနာ၅ပါးဆိုတာသက္ခုပတ္တာရဟုသက္ခာယရဏသောတာပတ္တာရဟုသောတာယနာကာဏပတ္တာရဟုကာဏယနာဇိဝပတ္တာရဟုဇိဝယနာကာယပတ္တာရဟုကာယယနာ။ဟောပြီးတော့စိတ်တည်းအလုံးကိုမနာယရဏအဲ့ဒီအလုံးပေါင်းကိုတလာယရဏလို့ခေါ်တယ်ဒါလေးကိုတော့မှတ်ထားဟုတ်ပြီနော်ပြီးရင်ဗာဟိရယရဏဆိုတော့ခုနရူပယုံကိုရူပယရဏတတယုံကိုတတယရဏဒီလိုအယုံတွေကိုတော့အဲခုနကပြောခဲ့တယ်အဲဗာဟိရယရဏလို့ခေါ်တာဒီနေရာမှာတော့ဒါအစ္စတိကယရဏဖြစ်ပုံကိုရှုနေတာပေါ့နော်ခဲအဲ့ဒါကိုပြီးသွားပြီဆိုရင်နောက်တစ်ခုကဘာလို့ဒါရှုလို့ပြီးသွားပြီရှုပြီးသွားပြီဆိုရင်နောက်တစ်ခုကယုတ်ဖြစ်ခြင်းကြောင့်ပဲဒီမှာနာမရူပပစ္စယမှာယုတ်ဖြစ်ခြင်းကြောင့်မို့မနာယနာဖြစ်ပုံနံပါတ်၄ယုတ်ဖြစ်ခြင်းကြောင့်မို့မနာယနာဒီအာယနာ၆ပါးထဲကမနာယနာဖြစ်ပုံကိုရှုမှာအဲယုတ်ဖြစ်ခြင်းကြောင့်မနာယနာဖြစ်ပုံကဘာကိုရှုမှာတုံးဆိုတော့အဲပဋိသင်္ဍေအခိုက်ကိုပဲရှုကြည့်ပဋိသင်္ဍေအခိုက်မှာအဲပဋိသင်္ဍေစိတ်စတတိတ်တွေကဘာကိုမှီပြီးဖြစ်တုံးဆိုတော့အဲ့မှာပဋိသင်္ဍေစိတ်ကမနာယနာခေါ်တာပေါ့ပဋိသင်္ဍေအခိုက်မှာဆိုအဲ့ဒါကအကျိုးတရားအဲ့တော့ तू ကဘာကိုမှီပြီးဖြစ်တုံးဆိုရင်ဟာရယဝတ္ထုကိုမှီပြီးမှဖြစ်တာဟုတ်လားအဲ့တော့ဟာရယဝတ္ထုကဒီနေရာမှာကျတော့အကြောင်းတရားဖြစ်သွားမှာဟုတ်ပြီလားဒါဆိုရင်ပဋိသင်္ဍေအခိုက်လေးကိုပဲလှမ်းပြီးအာယုံယူကြည့်လိုက်အကျိုးတရားကပဋိသင်္ဍေစိတ်ဖြစ်တယ်သူ့ကိုဘာကဖြစ်စေလဲဆိုရင် तू မှီပြီးမှဖြစ်တဲ့ဟာရယဝတ္ထုအဲကြောင့်မို့ဟာရယဝတ္ထုပဋိသင်္ဍေစိတ်ဤမီယာဟာရယဝတ္ထုရုပ်ဖြစ်ခြင်းကြောင့်ပဋိသင်္ဍေစိတ်မနာယရဏဖြစ်ဤပဋိသင်္ဍေစိတ်အိမီယာဟာတရားဝတ္ထုကအကြောင်းတရားပဋိသင်္ဍေမနာယရဏကအကျိုးတရားလို့ဒီလိုလေးရှုပြီးတော့ပဋိသင်္ဍေအခိုက်ကိုရှုထားပြီဆိုရင်ယောဂီပုဂ္ဂိုလ်ကျန်တာလေးလက်ရှုပြီးတော့ကဲဘဝင်အခိုက်မှာဆိုရင်ဘဝင်ဣမီပြီးမှဘဝင်စိတ်ကမနာယရဏပဲအဲဘဝင်စိတ်မနာယရဏဘာကြောင့်ဖြစ်လဲဆိုရင် तू ကဘာမှီပြီးဖြစ်လဲဆိုရင်ဟာတရားဝတ္ထုကိုမှီပြီးဖြစ်တယ်ဒါဆိုရင်ဘဝင်စိတ်ဣမီပြီးဖြစ်ဟာတရားဝတ္ထုကအကြောင်းတရားအဲဘဝင်စိတ်ဣမီပြီးဖြစ်ဟာတရားဝတ္ထုရုပ်ဖြစ်ခြင်းကြောင့်ဘဝင်မနာယနာဖြစ်ဤဟတ္တယဝတ္ထုကအကြောင်းတရားဘဝင်မနာယနာအကျိုးတရားဒီလိုရှုအဲ့တော့ဟတ္တယဝတ္ထုဆိုရင်အဝိနာဘဝနီးနဲ့မကင်းရမကင်းကြောင်းအနေနဲ့ဟတ္တယမှာရှိတဲ့63မြို့သောယုတ်တရားတွေကိုလှမ်းပြီးအာယုံပြီးရှုဟတ္တယဝတ္ထုတကူလည်းရှုရမယ်ဒီလိုတော့မဟုတ်ဘူးသို့တော်ဟတ္တယဝတ္ထုကိုဦးစားပေးပြီးမှရှုနိုင်တယ်ဒါလေးတော့မှတ်ထားနော်ကဲအဲ့ဒါကိုသိပြီဆိုရင်သုတိအခိုက်လည်းယောဂီပုဂ္ဂိုလ်ကရှုပြီးတော့သုတိသုတိဤမိယဟတ္တယဝတ္ထုဖြစ်ခြင်းကြောင့်သုတိမနာယနာဖြစ်ဤသုတိဤမိယဟတ္တယဝတ္ထုကအကြောင်းတရားသုတိမနာယနာကအကျိုးတရားပြီးရင်ကဲအဲ့ဒါကိုသဘောပေါက်သွားပြီဆိုရင်ပိစ္ဆဒရာဝေဇံခုနဝီထိအခိုက်မှာကဲဒါပဲပုံစံတရားခတ်စင်စင်ပဲကဲပိစ္ဆဒရာဒီစကုဒရာဝီထိအခိုက်မှာဆိုရင်ကဲပိစ္ဆဒရာဝေဇံအဟိုရှုပြီးတော့ဒီပင်စဒရာဝေဇံဘာကိုမှီပြီးဖြစ်တုံးဆိုတော့ဒီမှာဟာရယဝတ္ထုကိုမှီပြီးမှဖြစ်တယ်ပေါ့ဟုတ်ပြီလားဟာရယဝတ္ထုအဲကြောင့်မို့အပင်စဒရာဝေဇံအခိုက်မှာဆိုရင်ဟာရယဝတ္ထုရုပ်ဖြစ်ခြင်းကြောင့်ပင်စဒရာဝေဇံမနာယရဏဖြစ်၏ဒါဒီအလုံးကမနာယရဏပဲအဲ့တော့ဒီမှာဟာရယဝတ္ထုကိုမှီပြီးဖြစ်တာတွေ့သူကအကြောင်းတရားဖြစ်သွားတယ်ဒါကိုအာယုံယူပြီးမှဟာရယဝတ္ထုဖြစ်ခြင်းကြောင့်ပင်စဒရာဝေဇံမနာယရဏဖြစ်၏ဟာရယဝတ္ထုကအကြောင်းတရားပင်စဒရာဝေဇံမနာယရဏအကျိုးတရားဒီလိုရှုပြီးတော့ဒါရုပ်ဖြစ်ခြင်းကြောင့်ယုတ်ဖြစ်ခြင်းကြောင့်မနာယနာဖြစ်ပုံကိုရှုနေတာဟုတ်လားအဲပြီးတော့ထို့တူပဲစကုဝိညာဉ်အခိုက်မှာဆိုရင်အဲစကုဝတ္ထုဖြစ်ခြင်းကြောင့်စကုဝိညာဉ်မနာယနာဖြစ်စကုဝတ္ထုကအကြောင်းတရားစကုဝိညာဉ်မနာယနာအကျိုးတရားဟတ္တယဝတ္ထုဖြစ်ခြင်းကြောင့်တံပရိစေမနာယနာဖြစ်ဟတ္တယဝတ္ထုကအကြောင်းတရားတံပရိစေမနာယနာအကျိုးတရားတံဟတ္တယဝတ္ထုဖြစ်ခြင်းကြောင့်တံတေရဏမနာယနာဖြစ်ဟတ္တယဝတ္ထုကအကြောင်းတရားတံတေရဏမနာယနာအကျိုးတရားကဲအဲ့ဒါကြောင့်မို့ယုတ်ဖြစ်ခြင်းကြောင့်မို့မနာယနာဖြစ်ပုံကိုရှုမယ်ဆိုရင်ဒါအကြောင်းတရားဒါအကျိုးတရားဆိုယောဂီပုဂ္ဂိုလ်ကအဲတူရှိုးပေါ့ရှုပြီတော့နောက်ပိုင်းကျွမ်းကျင်လာပါပြီဆိုရင်ဒါတခါတဲ့ဒလိုင်းတလိုင်းလုံးဝီထီဒလိုင်းလုံးကိုအာယုံယူပြီးမှတူရှိုးပေါ့ရှုလိုက်လို့ရတယ်။ကဲအဲ့ဒါကိုရှုတတ်ပါပြီဆိုရင်
ကဲဇောအတိတိဒရာယုံအတိတိနဲ့နောက်လိုက်မနောဒရာဝတိတိမှာလဲတွေ့ရှုဖို့ရှုပြီးတော့ကဲယုတ်တရားကအကြောင်းတရားဖြစ်သွားပြီမနာယနာတွေမနာယနာလို့ခေါ်တဲ့စိတ်တရားအကျိုးတရားဖြစ်သွားပြီကဲစကုဒရာဝတိကိုသဘောပေါက်ရင်ကျန်တဲ့သောတာဒရာဝတိခန္ဓာဒရာဝတိဇင်ဝဒရာဝတိကာယဒရာဝတိတွေလည်းပဲယောဂီပုဂ္ဂိုလ်ကဒါတထိုင်အတွင်းမှာကိုရှုလို့ရတယ်ကဲဖြည်းဖြည်းရှုချင်ပါတယ်ဆိုရင်တရက်အတွင်းမှာလည်းပဲရှုလို့ရတယ်ကဲအဲ့ဒါဆိုရင်အဲဗာလဲယုတ်ဖြစ်ခြင်းကြောင့်မနာယနာဖြစ်ပုံပြီးသွားပြီယုတ်ဖြစ်ခြင်းကြောင့်မနာယနာဖြစ်ပုံပြီးသွားတော့အဲနံပါတ်၄ယုတ်ဖြစ်ခြင်းကြောင့်မနာယနာဖြစ်ပုံပြီးသွားပြီဟုတ်လားပရိသန္တေအခိုက်ဘဝင်အခိုက်သုတိအခိုက်ပြီးရင်ဝီထိတွေအခိုက်မှာဖြစ်တဲ့အဲစိတ်စစ်အဲယုတ်တရားတွေကိုမိပြီးဖြစ်တဲ့မနာယနာဖြစ်ပုံရှုလို့ရသွားပြီနောက်ဆုံးတစ်ခုကဘာလဲဆိုရင်အဲ့မှာနံပါတ်ရူပပစ္စယတက်လာယနာခွဲလိုက်တော့နောက်ဆုံးတစ်ခုကဘာလို့ဆိုရင်နံယုတ်ဖြစ်ခြင်းကြောင့်ဒီနှစ်ခုလုံးပေါင်းလိုက်တာနံယုတ်ဖြစ်ခြင်းကြောင့်မနာယနာဖြစ်ပုံတဲ့ကဲမနာယနာနံယုတ်နှစ်ခုပေါင်းဖြစ်ခြင်းကြောင့်မနာယနာဖြစ်ပုံယောဂီပုဂ္ဂိုလ်ကအဲတစ်ချက်တစ်ဆင့်ခွဲပြီးမှတဆင့်တက်ပြီးမှရှုရမှာအဲ့ဒီမှာကြတော့ level ပဋိသင်္ဍေပဋိသင်္ဍေအခိုက်လေးကိုလှမ်းပြီးအာရုံပြီးလိုက်ဒီမှာကြည်ထားနော်နာယုတ်ဖြစ်ခြင်းကြောင့်မနာယနာဖြစ်ပုံဒီမှာနာမရူပနာယုတ်နှစ်ခုပေါင်းဖြစ်ခြင်းကြောင့်ဒီအာယနာ6ပါးတဲ့နောက်ဆုံးအာယနာဖြစ်တဲ့မနာယနာဖြစ်ပုံကိုရှုမှာအဲ့လိုခွဲပြီးရှုလိုက်တော့ကဲပဋိသင်္ဍေအခိုက်ကိုယောဂီပုဂ္ဂိုလ်ကသဘောပေါက်ပါပြီဆိုရင်ကျန်တာတွေလည်းပဲသဘောပေါက်သွားမယ်အဲ့တော့ပဋိသင်္ဍေအခိုက်ကိုပြစ်တန်လေးလာအဲ့တော့အကုန်လုံးခြုံလို့ပြောပါတော့ကဲထားပါတော့ယောဂီဒီဇာတ်ကိုတော့အဲ့တော့ကြည်လို့တော့ရတယ်ပြစ်တန်ဒီအခိုက်မှာဆိုရင်ကဲနာနဲ့ယုတ်ပဲရှိတယ်ခန္ဓာ၅ပါးခွင့်ခန္ဓာ၅ပါးရှိတယ်ပေါ့ပြစ်တန်ဒီအခိုက်မှာအဲ့ဒီမှာစိတ်ကတခုစေတသိက်က33ခုအလုံးပေါင်း34ခုပြစ်တန်ဒီစိတ်စေတသိက်34လို့ဒီလိုပြောထားတာအဲ့ဒီအခိုက်မှာပရိသတ်တွေအခိုက်မှာယုတ်တရားဘာတွေရှိတုံးဆိုတော့ယုတ်ကလအမျိုးအစား3မျိုးယုတ်အမျိုးအစား30လို့ပြောခဲ့ပြီးသားကာယတတကကလဘဝတတကကလနဲ့ဟရယတတကကလဆို3မျိုးပေါ့နော်အဲ့ဒါကယုတ်တရားကဲအဲ့တော့ဒီမှာပရိသတ်တွေဟိုမနာယရဏကအကျိုးတရားဖြစ်တော့မနာယနာဖြစ်ပုံကိုရှုမှဖြစ်တဲ့အတွက်ပရိသတ်တွေစိတ်ကမနာယနာဖြစ်တော့ပရိသတ်တွေစိတ်ကိုအကျိုးတရားအနေနဲ့ယူလိုက်ပြီးယူလိုက်တော့အဲ့မှာဘာကြံမလို့ဆိုစေတသိက်တွေပဲကြံမယ်။နံတရားအရာဆိုရင်စေတသိက်တွေပဲကြံမယ်။ယုတ်တရားအရာဆိုရင်တော့အဲ့ပရိသတ်တွေအခိုက်မှာဖြစ်တယ်။ယုတ်တရား30ပေါ့။ယုတ်ကလမျိုးစား3မျိုးယုတ်အမျိုးစား30ကိုအဲ့ဒါကိုယုတ်လို့ခေါ်တယ်။အဲ့ဒါလည်းအကြောင်းတရားပဲ။ဒါကြောင့်မို့စေတသိက်နံတရားနဲ့နာမရူပမှာနာမအရာစေတသိက်နံတရားကိုယူရမယ်။ရူပအရာဆိုရင်ပရိသတ်တွေအခိုက်မှာဖြစ်တယ်။ယုတ်ကလမျိုးစား3မျိုးယုတ်မျိုးစား30ကိုလှမ်းအာယူရမယ်။ဒါကအကြောင်းတရားပြီးတော့ပရိသန္တိစိတ်ကပရိသန္တိစိတ်လို့ခေါ်တဲ့မနာယနာကအကျိုးတရားကဲအဲ့လိုအာယုံယူပြီးမှရှုရမှာအဲဒါကြောင့်ယောဂီပုဂ္ဂိုလ်သိပြီဆိုရင်အဲ့ဒါကိုလှမ်းအာယုံယူလို့ရပြီဆိုရင်ရှုလို့ရပြီပရိသန္တိနာယုတ်ဖြစ်ခြင်းကြောင့်အဲပတိဟလာပရိသန္တိနာယုတ်ဖြစ်ခြင်းကြောင့်ပရိသန္တိစိတ်မနာယနာဖြစ်ပြီးပရိသန္တိနာယုတ်ကအကြောင်းတရားပရိသန္တိစိတ်မနာယနာကအကျိုးတရားဒီလိုရှုသွားလို့ရပြီအဲအဲ့ဒါပြီးရင်ဘဝင်အခိုက်ကိုလည်းထို့အတူပဲဘဝင်အခိုက်မှာလည်းပဲဘဝင်စိတ်ကိုမနာယနာလို့ပြောတာဖြစ်တဲ့အတွက် तू ကအကျိုးတရားဘက်မှာနေတဲ့အတွက်နာအရဆိုရင်ကြံတဲ့စေတသိက်ကို तू နဲ့ရှင်တွဲဖြစ်တဲ့စေတသိက်ကိုပဲယူရမယ် तू ကအကြောင်းတရားယုတ်ဆိုရင်တော့ဘဝင်အခိုက်မှာဖြစ်တဲ့ကမ္မဇာစေတဇာဥဒုဇာအာရဇာယုတ်တွေပြီးတော့ဘဝင်မိပြီးမှဖြစ်တဲ့ပြောချင်တာဟရိယမှာရှိတဲ့63မျိုးသောယုတ်တရားတွေကိုယုတ်အနေနဲ့ယူတော့အဲ့ဒါကိုလှမ်းအာယုံယူပြီးမှစေတသိက်နဲ့ယုတ်တရားတွေအလုံးကိုအာယုံပြီးမှဘဝင်နာယုတ်ဖြစ်ခြင်းကြောင့်ဘဝင်စိတ်မနာယနာဖြစ်ဘဝင်နာယုတ်ကအကြောင်းတရားဘဝင်စိတ်မနာယနာအကျိုးတရားအဲ့ဒီပုံစံရှုရတော့အဲ့ဒါရှုပြီးစဉ်သုတိအခိုက်ကိုလည်းလှမ်းအာယုံယူပြီးရှုပြီးရင်ခုနစကုဒ္ဒရာဝီထိစတဲ့ဝီထိတွေမှာလည်းယောဂီပုဂ္ဂိုလ်ရှုပြီးတော့အဲ့ဒါပိစ္ဆဒရာဝေဇံအခိုက်မှာဆိုရင်ပိစ္ဆဒရာဝေဇံနာယုတ်ဖြစ်ခြင်းကြောင့်အဲပိစ္ဆဒရာဝေဇံနာယုတ်ဖြစ်ခြင်းကြောင့်ပိစ္ဆဒရာဝေဇံမနာယနာဖြစ်ပိစ္ဆဒရာဝေဇံနာယုတ်ကအကြောင်းတရားပိစ္ဆဒရာဝေဇံမနာယနာအကျိုးတရားစသည်ဖြင့်ဒီလိုရှုဒီမှာကြည့်ပိစ္ဆဒရာဝေဇံမှာဆိုရင်ယုတ်ကဒီဟရိယမှာရှိတဲ့63မျိုးသောယုတ်တရားနာအရာဆိုရင်ပိစ္ဆဒရာဝေဇံကိုကျင့်ပြီးမှကျန်တဲ့ရှင်ဘက်စရတိတ်ဆယ်လုံးပေါ့အဲ့ဒါကိုနံတရားအဲကြောင့်ပင်စတရာဝေဇံနာယုတ်ဖြစ်ခြင်းကြောင့်ပင်စတရာဝေဇံမနာယနာဖြစ်ပင်စတရာဝေဇံနာယုတ်ကအကြောင်းတရားပင်စတရာဝေဇံမနာယနာကအကျိုးတရားကဲစကုဝိညာဉ်မှာလည်းထို့အတူပဲ
စကုတုနဲ့ဓာယုတ်တရားနမနာယဆိုရင်သဗ္ဗစိတ္တတရဏစတိတ်ခုနှစ်လုံးအဲဒါကြောင့်မို့ပိစ္ဆဒရာဝေဇံနာယုတ်ဖြစ်ခြင်းကြောင့်ပိစ္ဆဒရာဝေဇံမနာယနာဖြစ်၏ပိစ္ဆဒရာဝေဇံနာယုတ်ကအကြောင်းတရားပိစ္ဆဒရာဝေဇံမနာယနာအကျိုးတရားအဲ့ဒီပုံစံအတိုင်းဒါကအကျိုးတရားဒီစိတ်တရားအကျိုးတရားအနေနဲ့သူမိပြီးမှဖြစ်တဲ့အရိယဝတ္ထုနဲ့သူနဲ့ရှင်ပဲဖြစ်တဲ့စတိတ်တရားအကြောင်းတရားအနေနဲ့ယောဂီပုဂ္ဂိုလ်ကရှုပြီးတော့အဲ့လိုရှုပြီဆိုရင်ဒါလည်းပဲဒါတထိုင်တွင်းတည့်ရတွင်းမှာရှုလို့ပြီးရတာ၄အဲ့တော့ကျန်တဲ့ဝီထီတွေလည်းယောဂီပုဂ္ဂိုလ်ကအဲ့ဒါလှည့်ပြီးရှုပြီးတော့ဒါဆိုရင်ကဲနာမရူပပစ္စယအတ္တလာယနာပြီးသွားပြီဟာယောဂီတွေအဲ့တကယ်တမ်းပြီးမလို့ပြီးမလို့ ਨੇ တော်တော်ကြာတာပါလားဟုတ်လားကဲအဲ့ဒါပြီးသွားတော့ဘာလာမလဲအတ္တလာယနာပစ္စယဖတ်တော့အတ္တလာယနာပစ္စယဖတ်တော့တဲ့အတ္တလာယနာပစ္စယဖတ်တော့ແລະດລောက်ສິນເນາະຢາບີຖືມາແລ້ວນອກມາເວຕະລະນະປິສະພັດໂຕຕົວຍາຕະລະນະປິສະພັດໂຕພັດຕະປິສະເວລະນາເອລຸຄ້ວບີຊຸໄລແດ່ອາກາຈະເນາະຈັ່ງຍາກີປົກກູດີຕຽແທ້ຊຸໄລຕານແນ່ເອີຕະລະນະປິສະນາມະຣູບາປິສະຕະລະຍານາດີກູແດ່ນແນ່ເວຫໍລະຕຽແຫຼောက်ປີ້ຕົວຢູ່ຍາອາດ້ອງດາຈົ່ງມີມາປ ્યો ໄລຕາຫໍລະສູ້ສໍດະແກແດ່ເລັດດ້ວຍຊຸແດ່ອາກາແລ້ວດີລູເວຕຽແຫຼောက်ນະປີ້ໄດ້ມາແດ່ບໍ່ປີ້ບໍ່ຫມົດတချို့ဆိုမြန်တယ်တချို့ဆိုလည်းနည်းနည်းနေတာပေါ့ဒါသူတို့ရဲ့နားလည်မှုအားလျော်ဆိုတော့အဲတမာတိကောင်းမကောင်းပါရမီကောင်းမကောင်းနေလုံးမယ်ပြီးတော့အဲအပိဓမ္မာ knowledge တွေလည်းလုံးမယ်ပေါ့ဒီအပိုင်းတွေအဟွာလောက်ပြီးမှယောဂီပုဂ္ဂိုလ်ကအဲရှုခွက်ဒီမှာမြန်မြန်ဆန်ဆန်ရှုနိုင်တဲ့ပုဂ္ဂိုလ်ရှင်းရှင်းလင်းလင်းရှုနိုင်တဲ့ပုဂ္ဂိုလ်ရှိတယ်တချို့တော့နည်းနည်းနေတာလည်းရှိတယ်ပေါ့သို့တော်လည်းပဲဒီအပိုင်းကိုရောက်လာပြီဆိုရင်တော့ဒီလိုရှုရတယ်ဆိုတာလေးအကြောင်းကျိုးဆက်ပြီးမှရှုရတယ်ဆိုတာလေးကိုယောဂီပုဂ္ဂိုလ်ကသဘောပေါက်တာဒါဆိုရင်အကြောင်းကြည့်လိုက်တော့လေယုတ်တရားနဲ့နန္တရားအကျိုးကြည့်လိုက်တော့လေယုတ်တရားနဲ့နန္တရားဘယ်မှာလို့ပုဂ္ဂိုလ်တ attva လူနတ်ပြမအသက်ကောင်းလက်ပြာကောင်းဝိညာဉ်ကောင်းအတ္တကောင်းဆိုဘယ်မှာရှာမရတော့ဘူးအဲ့တော့နန္တရားကြီးပဲယုတ်တေကြီးပဲဟုတ်လားအကြောင်းတရားနဲ့အကျိုးတရားပဲဆက်ဆိုင်ဖြစ်နေတာအကြောင်းတရားကလည်းပဲဖြစ်ပြီးပြတ်သွားတာပဲဘာမှမတည်ဘူးမဖြစ်ခင်ကလည်းမရှိဘူးဖြစ်ပြီးတော့လေတနည်းအားမစုပုံပြီးမှမတည်နေဘူးဟောအကျိုးတရားကလည်းထို့အတူပဲသူ့ရဲ့သဘောတဘာဝအလျောက်ဒီလိုအကြောင်းတရားတွေရှိလာရင်ဖြစ်ပေါ်လာတာပဲဖြစ်ပေါ်ပြီးရင်သူကလည်းပဲပြည့်စည်သွားတာပဲမဖြစ်ခင်ကလည်းကြိုပြီးမှရှိနေတာမဟုတ်ဘူးတဏှာမှာစုပုံပြီးဖြစ်နေတာမဟုတ်ဘူးဖြစ်ပြီးသွားတဲ့အခါလည်းပဲတဏှာမှာသွားပြီးစုပုံနေတာမဟုတ်ဘူးဖြစ်ပြီးပြည့်သွားကြတာပဲလို့ယောဂီပုဂ္ဂိုလ်ဟာဝိပဿနာဉာဏ်နဲ့ရှင်းရှင်းလင်းလင်းနားလည်သဘောပေါက်လာလိမ့်မယ်ကဲအဲ့ဒါဆိုရင်နောက်ဒီဥစဉ်တော့ဒီနေ့ဥစဉ်ခြုံပြီးပြောမလို့ပဲဆိုတော့ဒီတစ်ခုထဲနဲ့ပဲပြီးသွားတယ်ဟုတ်လားအဲနာမရူပပစ္စယတတ်လာယရဏနာယုတ်ဖြစ်ခြင်းကြောင့်အာရဏ6ပါးဖြစ်ပုံတကူတဲ့အဲယောဂီပုဂ္ဂိုလ်တွေဘာပဲပြောပြောအသေးစိတ်တော့တည်သွားတာပေါ့ဟုတ်လားဥစဉ်ကတော့ခြုံပြီးပြောလိုက်လို့ရတယ်ခြုံပြီးပြောလိုက်ရင်လည်းယောဂီပုဂ္ဂိုလ်တွေနားလည်မှာမဟုတ်တဲ့အတွက်နည်းနည်းအသေးစိတ်ပြီးပြောပြလိုက်တဲ့သဘောကဲအဲတော့နာမရူပပစ္စယတတ်လာယရဏတကူတဲ့နဲ့ကဲတဏှာကြီးလောက်ပြေးသွားပြီပြေးသွားပြီဖြစ်တဲ့အတွက်ကျန်တဲ့အဲတတ်လာယရဏပစ္စယဖတ်တော့ဖတ်တဲ့ပစ္စယဝေဒနာစတာတွေကိုလည်းပဲယောဂီပုဂ္ဂိုလ်တွေသိအောင်ဥစဉ်နောက်ပိုင်းကျမှဆက်ပြီးဆွေးနွေးသွားမယ်ကဲပရိသတ်သမုပ္ပတ်ဒေသနာတော်ကိုမြတ်စွာဘုရားဟောကြားထားခဲ့တဲ့အတိုင်းယောဂီပုဂ္ဂိုလ်တွေလက်တွေ့ကျင့်ကြံကြိုးကုပ်ပွားများအထောက်နိုင်ကြ၍ပိစ္ဆပရိကဉာဏ်ကိုရရှိနိုင်ကြပါစေပြီးတော့ပိစ္ဆပရိကဉာဏ်နမောရူပပရိစေတဉာဏ်နဲ့ပိစ္ဆပရိကဉာဏ်ကိုအခြေခံပြီးမှဥပဒနာတွေကိုလည်းပဲလက်တွေ့ကျင့်ကြံကြိုးကုပ်ပွားများအထောက်နိုင်ကြ၍မညာပုညာနိဗ္ဗာန်ချမ်းသာတရားတော်များကိုချမ်းသာသောကိုကျင့်တရားလွယ်ကူသောအသိဉာဏ်တို့ဖြင့်လင်းလင်းမြန်းမြန်းရကြရရောက်ကြရပါစေကုန်တော့ရေလို့ဆုတောင်းပတ္ထနာပြုလိုက်ကြကုန်ရသတည်းသာဓုသာဓုသာဓုညဗျာလူရှင်စင်ကြီးညာပင်ပြပါရှင်ဗျာဆရာကိုစံလင်းအစဉ်ကျွန်တော်တပည့်တော်ပဲကြီးညာပေးလိုက်ပါမယ်အခုမှပဲဒီဥစ္စာရရတယ်ဆိုတော့ဒီဘုလကောဆရာတော်ရှင်သမီးဖေဟာရှင်ဖေအတွက်ဒေါ်လာတရားတန်ရဟန်းတော်တို့နဲ့အဆတ်တော်ဝိတုကို၎င်းပြမိခြင်းကြပါသည်မိဘများဘူးထား၍စတီဗင်ဂျွန်ဆန်နှင့်နေဦးဂျင်းစင်မိသားစုမှရှင်ဖျားတို့ဒေါ်လာတရားရဟန်းတော်တို့နှင့်အဆတ်တော်ဝိတုကို၎င်း
ဆရာတော်ဥက္ကောတိရတွေဒေါ်လာတရားတွေရဟန်းတော်တွေကိုအဆတ်တော်ဝိတုကို၎င်းမေတ္တာနန္ဒမွန်ဒစီတွေဒေါ်လာတရားနေ့ဒါတန်ရဟန်းတော်တွေအဆတ်တော်ဝိတုကို၎င်းဝိမေတ္တာဓမ္မကလပ်တွေဒေါ်လာတရားကို၎င်းလေးမဲ့လေးဖို့တစ္ဆာလေးပါးဒီဟူသောပညာဉာဏ်လေးအောင်ဖြင့်နိဗ္ဗာန်သို့ဒီတဘွားတည်းဖြင့်မျက်မှောက်ပြုနိုင်ရန်အကြောင်းတော်ဘာကောင်းများဖြစ်စေရန်အလို့မှာလူကပိယတကဥကြည်ရင်တွင်လူတန်းထားပါသည်ရှင်ဖျားလူရှိသောအခါကပိယတကဥကြည်ရင်တွင်ဒုက္ခတော်မူပါရှင်ဖျားအလုံးဝမ်းမြောက်ဝမ်းသာစွာဖြင့်တာဓုခေါ်ပေးကြပါခင်ဗျာသာဓုသာဓုသာဓုအေးအေးကမေကောအမေဖြေမေးခြင်းတဲ့လူရှင်ရင်မေးပါအဲ့တော့တခါကြီးတယောက်ကမေးထားတာရှိပါရှင်ဗျာအဲစူရသောတပန်စူရသောတပန်ဖြစ်သွားလို့ရှိရင်ဒီမက္ခေရှိပါပြည့်စုံသွားပြီလို့ဆိုနိုင်ပါသလားတဲ့အဲ့ဒီမေကောမေးထားပါเออตัวว่าล็อกกี้แมกเกนปอเนาะตัวไอ้มาตมะทิฏฐิอะยะสรากัตตมောสะเบกุตมะทิฏฐิไอ้มาทุกขญาณังทุกขตมุเรญาณังทุกขนิโรธเญาณังทุกขนิโรธกามินิยะปฏิปทายะญาณังอยาหุสติเบกุตมะทิฏฐิสุบิมะดิโลชินทาอะตติปทานะตุฏโตสะอะมายิအဲ့တော့သစ္စာ၄ပါးကိုဖွင့်ပေါက်သိမြင်နိုင်ဉာဏ်ကိုတော့တမာဒိဋ္ဌိလို့ခေါ်တယ်ပေါ့ Understanding of the Four Noble Truths ပေါ့အဲ့တော့ဒီနေရာမှာခုနကနာမရူပပရိစ္ဆေဒဉာဏ်နဲ့ပစ္စယပရိကဉာဏ်နှစ်ခုပဲရသေးတယ်အဲ့လိုဉာဏ်နှစ်ခုရတဲ့ပုဂ္ဂိုလ်ဆုလသောတပန်လို့ဒီလိုခေါ်တာကိုအခုဒီပရိစ္ဆေသမုပ္ပတ်ပြီးသွားပြီဆိုရင်အဲ့တော့ तू ကသစ္စာနှစ်ခုပဲသိသေးတယ်အဲ့တော့ဒီသစ္စာတွေကိုသိအောင်လည်းပဲအမှန်တော့မက္ကသစ္စာနဲ့တော့လာနေတာပဲဒါဆိုမက္ကသစ္စာရဲ့ on the way to နိဗ္ဗာန်ပဲရှိသေးတယ်မလမ်းဆုံးမရောက်သေးဘူးဟုတ်လားအမှန်ပါသူအဲ့ဒါလမ်းဆုံးရောက်အောင်နိဗ္ဗာန်ကိုဏိရောဓသစ္စာကိုမျက်မှောက်ပြုအောင်လုပ်ရအောင်အဲ့သစ္စာ၄ပါးကိုသိမှသာလျှင်မက္ကရှိပါစုံသွားတယ်လို့ဒီလိုပြောရမှာပေါ့အဲ့ဒီနေရာမှာမက္ကရှိပါစုံရှိတဲ့လောက်တော့ရှိနေပြီပေါ့ဒါဆိုအကုန်ပြည့်စုံပြီလားဆိုတော့ဒီလိုတော့မဟုတ်သေးဘူးအဲ့ login မက္ကနေတော့ထိုက်တဲ့လောက်တော့ရနေပြီဒါဆိုထပ်ပြီးမှဝိပဿနာဆက်ရှုအောင်ဝိပဿနာရှုသွားပြီးလောကုတ္တရာကဲနိဗ္ဗာန်ကိုမျက်မှောက်ပြုပြီဆိုတဲ့အခါကျရင်အဲ့မှာလောကုတ္တရာမဂ္ဂသစ္စာအဲမဂ္ဂင်၈ပါးအဲ့မှာလောကုတ္တရာအဲ့နိဗ္ဗာန်ကိုအာရုံပြီးမှမဂ္ဂင်၈ပါးဖြစ်မှာအဲ့ဒီအကြမ်းမှာတကယ်ပြည့်စုံတယ်လို့ပြောရမှာဒီမှာလည်းပဲမပြည့်စုံဘူးလားဆိုတော့ထိုက်တင်တဲ့လောက်လောကီမဂ္ဂင်အနေနဲ့တော့ပြည့်စုံနေတာပေါ့ကထဘာရောအနာပါဏရောဒီယုတ်တင်နံနေကိုယောဂီပုဂ္ဂိုလ်ကရှုဘွားသိသိနေပြီဆိုတော့ ਨੇ ကဲအဲ့ဒီမှာဒီအာဟုလက်တွေမရှုဘွားမသိသိခင်မှာယောဂီပုဂ္ဂိုလ်တွေကြိုတင်ပြီးမှစောက်တည်ထားတဲ့သီလမဲ့ခင်၃ပါးကလည်းရှိနေပြီဟုတ်လားသီလမဲ့ခင်၃ပါးပါတယ်လို့တမဝါစာတမကမန္တတမအာစီဘောအဲ့ဒါယောဂီပုဂ္ဂိုလ်တွေကြိုပြီးမှစောက်တည်ထားပြီပြီးပြီဆိုရင်အဲ့ဒီသီလကိုအခြေခံပြီးမှကဲအာနာပါနာတို့လိုတတိုင်းတို့လိုဓကမ္မထာတို့လိုစတဲ့ကမ္မထာတွေရှုနေပြီရှုတဲ့အခါကျရင်အဲ့မှာတမ္မာဝါယမတဲ့ဟုတ်လားဒီကမ္မထာအာယုံကိုသိအောင်စူးစမ်းအထုတ်နေတဲ့သဘောတမ္မာဝါယမတမ္မာတတိတဲ့ကမ္မထာအာယုံပေါ်မှာစိတ်အဲ mindful ဖြစ်အောင်ရှုပါသိသိနေတဲ့သဘောဟုတ်လားကမ္မထာအာယုံကိုဟိုတတိကတ်နေတဲ့သဘောပေါ့ဒါကိုဗာလဲတမ္မာတတိတမ္မာတမ္မာတိတဲ့ကဲတမ္မာတမ္မာတိဆိုဒီကမ္မထာအယုံပေါ်မှာစိတ်ကိုညှိုးဆော့ကပ်ပြီးတည်နေအောင်တည်နေတဲ့သဘောလေးအဲ့ဒါကိုတော့တမ္မာတမ္မာတိအတိအကျပြောရင်တော့အဲဒီဝိဇ္ဇရတမ္မာတိအပ္ပနာတမ္မာတိပေါ့နော်ဝိဇ္ဇရတမ္မာတိအပ္ပနာတမ္မာတိအဲဟိုမှာတော့အတိအကျတော့ပထမဇန်ဒုတိယဇန်တတိယဇန်စတုတ္ထဇန်ဆိုတဲ့ရူပဇန်၄ပါးကိုအတိအကျဖွင့်ထားတယ်သို့တော်လည်းပဲအထာကတာတွေကတော့တာဥပ္ပဇာရအထတ္တမပတ္တိယောစိတ်တဝိတ္တိနာမဆိုတဲ့အတိုင်းဥပ္ပဇရတမတိနဲ့တကွတမဘတ်၈ပါးကိုစိတ်တဝိတ္တုတ္တိလို့ခေါ်ပါတယ်စိတ်တဝိတ္တုတ္တိဆိုတာဒီတမတိကိုပြောတာဟုတ်လားရူပဇန်၄ပါးတည်းမဟုတ်ဘူးဥပ္ပဇရတမတိရယ်ပြီးတော့အရူပဇန်၄ရယ်အပါဝင်အလုံးကိုတမတိလို့ပြောတာ
အဲ့တော့အဲ့လိုထားပါတော့ဒီယုတ်တင်နံတွေယောဂီပုဂ္ဂိုလ်ရှုနေပြီဆိုရင်အဲ့မှာတမာတိမက္ကံ၃ပါးလည်းပါသွားပြီဟုတ်လားတမာတိမက္ကံ၃ပါးပြီးပြီဆိုရင်အဲ့မှာတမာဒိဋ္ဌိနဲ့တမာသင်္ကပ္ပဆိုတဲ့ပညာမက္ကံ၅ပါးအဲ့တော့ယောဂီပုဂ္ဂိုလ်ကဒီအားတွေကိုတမာသင်္ကပ္ပဖြစ်နေပြီပေါ့ဗျာဒီယုတ်တင်နံတွေကိုကြံစည်စဉ်းစားနေတယ်သုံးသပ်နေတယ်ဆင်ခြင်နေတယ်ဆိုတော့ပြီးတော့အဲ့ဒါကို twin fault သိအောင်ကြိုးစားအထုတ်နေတော့ကဲယောဂီပုဂ္ဂိုလ်တွေသိပြီမလားဒုက္ခဉာဏ်နံဒုက္ခသစ္စာယုတ်တရားနံတရားတွေကိုရှုခဲ့ပြီးပြီအဲ့ဒါဒုက္ခသစ္စာပဲအဲသို့သော logic ဒုက္ခသစ္စာပဲရှိသေးတယ်နော်ပြီးတော့ဒုက္ခသမုဒိဉာဏံမဒုက္ခဖြစ်ကြောင်းဖြစ်တဲ့သမုဒိယသစ္စာတရားဒီပြိစ္ဆာသမုဒ္ဒတရားကိုယောဂီပုဂ္ဂိုလ်တွေရှုနေပြီပြိစ္ဆာပရိကဉာဏ်ရသွားပြီအဲဒါသစ္စာနှစ်ပါးကိုသိနေပြီပေါ့ပြီးပြီဆိုရင်ဒုက္ခនិရောဓဉာဏံနဲ့ဒုက္ခချုပ်ရာဖြစ်တဲ့နိဗ္ဗာန်ကိုလည်းမျက်မှောက်ပြုအောင်မှာယောဂီပုဂ္ဂိုလ်ကအဲ့ဒါမသိသေးဘူးမသိသေးတဲ့အတွက်လုံးလုံးပြည့်စုံပါပြီလို့တော့ပြောလို့မရသေးဘူးအဲ့တော့မက္ကင်ရှက်ပါတော့အထိုက်လျောက်ပါနေပြီသို့တော့လောကီမက္ကင်ပဲရှိသေးတယ်အဲ့တော့နိဗ္ဗာန်ကိုမျက်မှောက်ပြုအောင်တဆင့်တက်ပြီဒီတိုင်းပဲရှုပါသိသိသွားသိသိသွားလို့နိဗ္ဗာန်ကိုမျက်မှောက်ပြုပြီဆိုရင်တော့အဲ့ဒါယောဂီပုဂ္ဂိုလ်ကမက္ကင်ရှက်ပါလုံးစုံသွားပြီလို့ပြောလို့ရတယ်အခုလည်းမစုံဘူးလားဆိုစုံတဲ့လောက်စုံပြီသို့တော့ကြံသေးတယ်ဟုတ်လားမက္ကင်ရှက်ပါနဲ့တွားနေတာပဲဒီမှာတပိတော့ဒီလိုတွေးမိတယ်ရှင်ပြဒီသစ္စာ၄ပါးကနှစ်ခုရှိတယ်ဆိုတော့ဒီမက္ကင်ကသစ္စာ၄ပါးထဲမှာမက္ကင်ကတစ်ခုအနေနဲ့ပါထားတယ်ဆိုတော့အဲ့ဒီမှာမက္ကင်၈ပါးကကျင့်စဉ်အနေနဲ့သမုဒယသစ္စာကိုပယ်နိုင်မှဟိုနိဗ္ဗာန်ကိုရောက်နိရောဓသစ္စာစိုက်မယ်လို့တပိတော့အဲ့လိုမျိုးတွေးထားတာဆိုတဲ့အတွက်ကြောင့်မလို့ဒီသစ္စာ၅ပါးဖြစ်တဲ့ဒုက္ခသစ္စာနဲ့သမုဒယသစ္စာနှစ်ခုကိုပယ်နိုင်လို့ရှိရင်ဘဘကူနိဗ္ဗာန်ရောက်ပြီလို့ထင်လိုက်တာ။ဘာလို့မြတ်ခင်သစ္စာမြတ်ခသစ္စာဒီဘက်ကကျင့်စဉ်အနေနဲ့ဒီဘက်မှာပြန်ပြီး supporting လုပ်ပေးပြီးမှဒီသစ္စာနှစ်ပါးကိုပြီးတော့လုပ်သွား။ဟောဆရာတော်ပြောတာကမြတ်ခင်၈ပါးထဲမှာမပြည့်တော့ဘူးနော်။မြတ်ခင်၈ပါးထဲမှာမြတ်ခင်သစ္စာမြတ်ခသစ္စာဒုက္ခသစ္စာကိုပိုင်းခြားပြီးပြီးအောင်ဟောလုပ်တာပေါ့။အတ္တမတ္တမ။ဘောပေါက်ပါရင်ပြောရင်မှသဘောပေါက်ပါလား။အဲ။ဟုတ်မကသစ္စာလေးကမပြည့်သေးဘူးဖြစ်နေရောအဲ့မှာအဲ့မှာအကုန်လုံးပြည့်စုံမှနိရောဓသစ္စာကိုစိုက်ဟုတ်တယ်ပညာမပြည့်သေးဘူးသစ္စာကိုစိုက်တဲ့အခါကျမှဒကာကြီးခုနပြောတဲ့သမုဒယသစ္စာဒုက္ခပြောကြောင်သမုဒယသစ္စာကိုလည်းပယ်နိုင်မှာအဲဒါအခုအနေကတော့တတင်္ဂပဟံအနေနဲ့တော့ပယ်နေပြီပေါ့တမာတိတွေရတဲ့အခါမှာလည်းဝိကံမနပဟံအနေနဲ့ဒီသမုဒယသစ္စာကိုမပယ်မှုပယ်တင်းတဲ့လောက်ပယ်ပြီသို့တော့နိဗ္ဗာန်ကိုတကယ်မျက်မှောက်ပြုလို့နိရောဓသစ္စာကိုစိုက်မှတာလျင်သူပယ်တင်းပယ်လိုက်တဲ့သမုဒယသစ္စာကိုပယ်မှာအဲ့ကြမှာပဲမက်အဲတစ္ဆာ၄ပါးလုံးစုံမှာပေါ့နော်တင်ပါဗျာနောက်တစ်ခုကဒီနေရာမှာသမုဒယတစ္ဆာကလည်းပဲပယ်ရမဲ့တရားလို့ဆိုပေမဲ့ဟုတ်လားဒီနေရာမှာသူ့ကိုလည်းပဲထိုးထွင်းသိအောင်လုပ်ရတာသူကအဲ့အကြောင်းသမုဒယဒုက္ခအဲနာမရူပပြိစေတဲ့ညာနဲ့ပစ္စယပရိကညာနှစ်မျိုးကိုသူကညာတပညာလို့ခေါ်တာသိတင်သိလိုက်တဲ့တရားတွေကိုပိုင်းခြားပြီးသိအောင်လုပ်ရတာနော်ပညာအနေနဲ့ခွဲရင်သူတို့ညာနှမျိုးကနာမရူပပြိစီတဲ့ညာနဲ့ပစ္စယပရိကညာနှမျိုးကညာတပညာပဲတမနောက်တစ်ခုကလည်းစူလာသောတာပန်ဖြစ်တဲ့အတွက်ကြောင့်မလို့သူကတကရံကြမှာဒေါသကိုပယ်မယ်ဆိုတော့ကိလေသာနဲ့ကြပြန်တွက်တဲ့ခါကျဘလို့ပြန်တွက်မှာစီကိလေသာဘက်ကပြန်ပြီးရှုတော့ဝင်လေပြန်ကြည့်တဲ့ခါကျပြန်ပြီးတော့အားလုံးကိုစုံအောင်နားလေခြင်းလို့ရှိရင်တပည့်တော်လူတွေကိလေသာရဲ့ရှုတော့ဝင်ကြည့်တဲ့ခါကျတော့ဒေါသမကုန်အနာဂံမမအနာဂံကပြီးမှဒေါသကုန်မယ်ဆိုတော့ဆရာတော်ခွင့်ပြုရစာဟုတ်ပါနေမှာအဲ့ခါကျတော့ပြောချင်တာကအဲ့ဒီမှာလုံးလုံးပယ်တာနဲ့ဟိုဟာကိုပြောတာအပါယကမဏီယောက်ပယ်တာပြောတာအမအပယကမဏီယအပယ်ကိုကြစေနိုင်တဲ့ကိလေသာမန္တမယကတော့သောတပတိမကပယ်လိုက်တာ။တင်ပါ။သောတပတိမရတာနဲ့ဒိဋ္ဌိနဲ့ဝိသေကိစ္စသီလပရပရမတ။အဲဟိုတခြားအထကရာတွေရပြောမယ်ဆိုရင်တော့တခြားပါဠိတော်ထကရာရပြောမယ်ဆိုရင်အိတ္တမစ္စရိယရုပ်ပေါ့နော်။အဲ့ဒါတွေကိုတော့လုံးလုံးပယ်လိုက်တာ။သို့တော့လောဘဒေါသတွေကြံသေးတယ်။သို့တော့အပယ်ရောက်စေနိုင်တဲ့လောဘဒေါသတွေတော့မဟုတ်တော့ဘူး။ရှိတော့တင်ပါ။လောဘဒေါသမောဟတွေကိုလည်းပဲသူကအကျစ်ဟွာတွေပေါ့အပယ်ရောက်စေနိုင်တဲ့အပယကမဏီယလို့ခေါ်တဲ့လောဘဒေါသမောဟတွေကိုလည်းပယ်လိုက်တယ်။အဲကြောင့်သူတို့မှာလောဘဒေါသမောဟရှိသေးတော်လည်းပဲသူတစ်ပါးရဲ့အသက်ကိုတက်လောက်အောင်ဒီမပြင်းထန်တော့ဘူးမကြမ်းတမ်းတော့ဘူး။သူတစ်ပါးရဲ့ပစ္စည်းကိုခိုးယူလောက်အောင်မတရားယူလောက်အောင်သူတစ်ပါးရဲ့တာသမီတွေဖြစ်စီလောက်အောင်ဒီမရှိတော့ဘူး။ရှိတော့ရှိသေးတယ်။သို့တော့သူတို့ရဲ့တရားဘောင်အတွင်းကပဲရှိတော့တယ်ပေါ့။ပုထုဇဉ်တွေလို့မဟုတ်တော့ဘူးနော်။
တူပါအပိစ္ဆန္တရားကံနေလည်းမကျူးလွန်တော့ငါးပါးတီလာလည်းမဖောက်ပြစ်တော့ဆိုအဲ့ဒါဆိုတော့အဲ့ဒါကြောင့်မို့လဲ तू အပယ်မကြတော့တာလေတူပါဆိုတော့ဆရာပြောတဲ့လော်ကီမက်ခင်ဆိုလို့ရှိရင်တပည့်တော်တို့ဟိုလော်ကီမက်ခင်ဆိုလို့ရှိရင်တပည့်တော်တို့နောက်လောကုတ္တရာမက်ခင်ဆိုတဲ့အဲ့ဟာကိုလည်းပြီးပြီဆုံးသွားမယ်သဘောမျိုးပြောရလားမသိဘူးဆိုတော့လော်ကီမက်ခင်ဆိုတော့လောကုတ္တရာကြတော့လောကုတ္တရာမက်ခင်นี่လည်းရှိသေးတယ်မဟုတ်ဆရာတော့တပည့်တော်နည်းနည်းရှုပ်နေလားမသိနော်အေးပေါ့လော်ကီမက်ခင်ဆိုတာကအဲ့လောကုတ္တရာမက်ညာမက်ကိုဟိုမက်ညာဖွညာမရသေးခင်နိဗ္ဗာန်မျက်မှောက်မပြုသေးခင်ဒီယုတ်တည်နံတွေကိုလောကီပုဂ္ဂိုလ်တွေကအာကျိုးစားအထုတ်နေတာအဲ့မှာမက်ခင်တွေရှိနေပြီအဲ့မက်ခင်၈ပါးလုံးစုံပြီလားဆိုစုံပြီလို့ပြောလို့ရတယ်ဆိုတော့အဲ့ဒါလော်ကီမက်ခင်လို့ခေါ်တယ်ဟုတ်လားဆိုတော့အဲ့နိဗ္ဗာန်ကိုမျက်မှောက်ပြုသွားပြီတရားဒုတိယမြတ်ကိုရသွားပါပြီဆိုရင်တော့အဲ့မှာသူ့ကိုလောကုတ္တရာမက်ခင်လို့ခေါ်တယ်ကဲနိဗ္ဗာန်ကိုအာယုဟိုတည်နေတဲ့သဘောကဲထားပါတော့အကျွတ်တင်ပြီးမှစောက်တည်ထားတဲ့သီလမက်ခင်၃ပါးနိဗ္ဗာန်ကိုနိဗ္ဗာန်ကိုတိအာနိဗ္ဗာန်အာယုံကိုနိဗ္ဗာန်အာယုံပေါ်သို့စိတ်ကိုတင်ပို့နေတဲ့သဘောကိုဘာခေါ်မလဲတင်ပို့နေတဲ့သဘောကိုကဲသမ္မာသင်္ကပ္ပနော်နိဗ္ဗာန်အာယုံနိဗ္ဗာန်ကိုထွန်းပေါက်သိမြင်နေတဲ့သဘောကိုသမ္မာဒိဋ္ဌိနိဗ္ဗာန်အာယုံပေါ်ကိုသုံးသပ်ဆင်ခြင်နေတဲ့သဘောကိုနိဗ္ဗာန်ကိုသုံးသပ်ဆင်ခြင်နေတဲ့သဘောကိုသမ္မာသင်္ကပ္ပနိဗ္ဗာန်ကိုတိအောင်ကြိုးစားအထုတ်နေတဲ့သဘောကိုတမ္မာဝါယမနိဗ္ဗာန်ကိုသိနေတဲ့သဘောကိုတမ္မာတမ္မာတတိနော်တမ္မာနိဗ္ဗာန်အယုံမှာစိတ်ကပ်ရောက်ဆိုဘောဘောငြိမ်ဝတ်ဆိုကပ်ပြီးတည်နေတဲ့သဘောကိုတမ္မာတမ္မာတိအဲအဲ့ဒီမှာကြိုတင်ဆောက်တည်ထားတဲ့သီလမဂ်ကင်၃ပါးနဲ့ပေါင်းလိုက်တော့မဂ်ကင်၈ပါးအဲ့ဒါကိုလောကုတ္တရာမဂ်ကင်လို့ခေါ်တယ်နိဗ္ဗာန်ကိုမသိသေးဘူးဆိုရင်ကဲထားပါတော့ယုတ်တိအာနာပါနအစပြောလိုက်ရတယ်ယုတ်တည်နံနေကိုရှုနေပြီဆိုရင်ကဲခုနအတိုင်းပဲယုတ်တည်နံနေအပေါ်မှာအဲထွန်းဖောက်တည်နေတဲ့သဘောဒါကိုတမ္မာဒိဋ္ဌိပြီးတော့ယုတ်တည်နံနေအပေါ်မှာမိမိရဲ့စိတ်ကိုတင်တင်ပေးနေတဲ့သဘောဒါတမ္မာသင်္ကပ္ပတမ္မာဝါယမယုတ်တည်နံနေကိုသိအောင်ကြိုးစားအထုတ်နေတဲ့သဘောတမ္မာဝါယမတမ္မာတတိယုတ်တည်နံနေအပေါ်မှာ mindful ဖြစ်နေတဲ့သဘောဒါကိုတမ္မာတတိတမ္မာတိယုတ်တည်နံနေအပေါ်မှာစိတ်ကြောက်ရောက်တည်ငြိမ်နေတဲ့သဘောဒါကိုတမ္မာတမာတိအကျွတ်တင်ဆောက်တည်ထားတဲ့သီလမဂ်ကင်၃ပါးနဲ့ဆိုသူလမဂ်ကင်၈ပါးအဲ့တော့နိဗ္ဗာန်ကိုမျက်မှောက်မပြုခင်ဒီယုတ်တည်နံနေအပေါ်မှာကမ္မထာအယုန်နေပေါ်မှာသုံးသပ်ဆင်ခြင်နေတဲ့အထုတ်နေတဲ့သဘောအဲ့ဒါမဂ်ကင်၈ပါးပဲအဲ့ဒါကိုလောကီမဂ်ကင်၈ပါးလို့ခေါ်တယ်အဲ့ဒါနိဗ္ဗာန်မရောက်ခင်ဒီယုတ်တည်နံနေကိုရှုနေသမျှဝိပဿနာရှုနေသမျှကိုလောကီမဂ်ကသစ္စာတွေနဲ့ရှုနေတယ်လို့သူခေါ်တယ်အဲမဂ်ကင်၈ပါးနဲ့ရှုနေတယ်။နိဗ္ဗာန်ကိုမျက်ပေါက်ပြုသွားရင်လောကုတ္တရာမဂ်ကင်၈ပါးလို့သူခေါ်တယ်။ပုဗ္ဗဘာဂပฏิပဒါပေါ့နော်။နိဗ္ဗာန်မရောက်ခင်မှာရှုနေတဲ့ဟာ။တမန်ပြန်။နားလည်ပါရှင်း။အဲတပည့်တော်မဒီနေ့လူရှင်မနေဝေတပည့်တော်ဒီသင်္နတ်မှာလည်း host လုပ်နေတာပေါ့နော်။သူအများကြီးဝင်ကြည့်ပေးပါတယ်ဒီသင်္နတ်ကိစ္စတွေပါ။အဲသူကမိကုန်မေးရမှာကြောက်တယ်ပြောတယ်လို့အဲကြောင့်မိကုန်မေးပါသူကဟိုခုသူလည်းတော်တော်ကိုနေနိုင်နေပေါ့နော်ဒီတရားထိုင်တာဒီပိုင်းမှာတော်တော်လေးကြာလက်ကြာပြီးစိတ်ဝင်စားတယ်တော်တော်တောင်းလည်းတော့တွားချစ်ခြင်းနဲ့ဝါနာလည်းပါတယ်မင်းတိလိုက်ရင်ဝတ်ဖို့စီစဉ်များရှိမလားတော့သိဘူးဒီဝတ်ပြီးပြီသူတော်လာမှာအနည်းဆုံးတော့သူ7ပဲနိုင်နေဒကာကြီးမတွေ့ဘူးမနေ့ဝီမေးစရာရှိတယ်ပြီးပါဘောက်တော့သူကအရင်တပည့်တော်နဲ့ဆွေးနွေးတဲ့အချိန်မှာပြောလို့ရလားမသိဘူးနော်သူကမေးရမှာကြောက်တယ်ဟုတ်တယ်အဲ့ဒါကြားပါတယ်ကြောက်ပါတယ်ဆရာတော်ကမလီသဘောကောင်းပါတယ်ဟုတ်တော့မလားဆရာတော်အဲ့တော့တပည့်တော်မေးချင်တာလို့ရှိပါတပည့်တော်အာဂရဘဖြစ်ရင်ခွင့်လို့ပါအဲ့တော့သူမေးတာဗာမေးတာလေဆိုတော့သူတမာတိကိုထောင်တဲ့အခါမှာကအရင်ကအာနာပါနာတော့ထောင်ခဲ့ပြီးတယ်နောက်ပိုင်းကျသူကဒီတက္ကမထာလှုပ်လိုက်ဟိုကလှုပ်လိုက်ကျင်းနည်းနည်းလေးရောပြီးတော့သူဟိုတမာတိကိုပြန်ပြီးတော့လှုပ်ချင်တယ်ပေါ့နော်လှုပ်ချင်တဲ့အခါကျတော့ तू ကလေးကိုရှူတာမဟုတ်ဘဲနဲ့ပေါ်ရဘက်ကိုလိုက်ရှူသလားပါလားအဲ့ဒါနည်းနည်းဆွေးနွေးလိုက်လေကိုချင်တယ်ကိုဆွေးနွေးပြောကောင်းတယ်တပည့်တော်ကသူ့ရဲ့ဟာအကြောင်းသိမ့်မသိဘူးအဲ့တော့မနှင်းဝင်နည်းနည်းလေးပြောပြပါဦး
ပြီးတဲ့လေဟိုဟာလေယောဂီတွေလည်းနားလည်ရတော့ပြောပါဒီမှာဗျာတပီးတော့ဟိုး you know တပီးတော့ရှုတဲ့အခါတိုင်းမှာအဲယုတ်တွေ that တွေဖောက်ပြန်တာပုံမြင်ပါတယ်ရှင်ဗျာဒုက္ခဝေဒနာဒေါမနတအဲ့ဒီသဘောတွေထင်ရှားရပါတယ်ရှင်ဗျာပြီးတော့လေအဲ့လိုဒေါသအဲ့ဒီအခုနောက်ပိုင်းရှုတော့အဲ့ဒီထိုင်တဲ့အခါမှာအဲ့ဒီဒေါမနတာတွေကမလာတော့ဘူးရှင်ဗျာတပီးတော့၃နာရီလောက်ထိုင်လေအရင်တော့လို့တွန့်လင်းကောက်ကွေးပြီးဘုံနိုင်ခြင်းတွေရှင်ဗျာဟိုဘုံနိုင်ခြင်းတွေဆိုတာထဲထဲမှာပြောပါဘောနာမှာဒုက္ခရောက်နေတဲ့သဘောမျိုးတွေကမပေါ်တော့ပါဘူးရှင်ဗျာအဲအခုရှုလို့ရှိရင်သူကထိုင်ကောင်းနေတယ်ရှင်ဗျာဒါပေမဲ့အဲ့လိုမျိုးတိတ်ပြီးကောင်းနေတာညိတ်ပြီးကောင်းနေတာမျိုးတော့မဟုတ်ပါဘူးရှင်ဗျာတပီးတော့နာနေကိုပဲရှုနေပါလေရှင်ဗျာအဲအခါလေးကြရင်နာတပီးတော့ပြညာမတက်ကောင်းကောင်းမတက်တတ်ပါဘူးရှင်ဗျာအဲ့ဒီနန်ကလေးတွေဥမာဆိုလို့ရှိရင်တဲ့ဒီဘဲဟာတွေကုတလို့ပေါ်လေဆိုတော့ခန္ဓာ၅ပါးသာခန္ဓာ၅ပါးသာရှိသည်ဆိုတော့အဲခန္ဓာ၅ပါးခန္ဓာ၅ပါးသာရှိသည်ဆိုတော့အဲ့လိုမျိုးရှုွက်ကလေးသူပေါ်လာပါတယ်ရှင်ဗျာအဲဒီခါလေးကြရင်ရုပ်ပြီးရုံးနဲ့နာမည်ရှိသည်ဆိုတော့ရှုွက်ကလေးရှုပါတယ်ရှင်ဗျာအဲ့တော့တပီးတော့အခုဆိုလိုတာကအဲထပ်ပြီးတော့ဒီလမ်းကိုဆက်လျှောက်မယ်ဆိုလို့ရှိရင်ဖြင့်တပီးတော့ကအဲတမာတိပို့ပြီးတော့စူးစူးရှားရှားလိုအပ်မယ်လို့တပီးတော့အထင်ရှိပါတယ်ရှင်ဗျာအခုတပီးတော့အခုထိုင်နေဝိပဿနာဒါရိုက်ရှုလို့ရမှာလေရှင်ဗျာအဲ့ဒါကသိစေတနာမရှိတော့ပါဘူးရှင်ဗျာဒါပေမဲ့တပီးတော့တမာတိကဟိုလိုမျိုးစူးစူးရှားရှားဟိုမြင်ရတဲ့တမာတိမျိုးအဲဥမာပြောပြရင်ဟိုဘောတဂရာကန်တို့အနာကန်တို့ဆံရတဲ့ပုံကိုယ်တွေမြင်တဲ့တမာတိမျိုးတပီးတော့မှလိုအပ်မယ်လို့ထင်ပါပြီရှင်ဗျာအကယ်၍ဒီဘောကအဲ့ဒီဆရဏမျိုးစင်မရခဲ့တော့တပီးတော့တွလို့တန်းလိုက်နေကြည်ရင်နဲ့တည်ခဲ့တော့အ ਨੇ ဆုံးတော့တပီးတော့အဲ့တမာတိကိုဘလို့ထူထောင်အောင်လဲဆိုရဲနီးမြန်လိုအပ်မလားလို့ပါရှင်ဗျာအဲ့ဒါရှင်ဗျာတပီးတော့ကိုဆူဆုံးมาပြီးတော့မှာပါရှင်ဗျာအေးပေါ့ဒီကတော့ဟိုလူတွေအကုန်လုံးနားလည်အောင်ပြောရရင်တော့ဝိတုဒ္ဓိခုနှစ်ပါးကျင့်စဉ်ဆိုတာအဲ့ဒါယထာခုနှစ်စီကိုစီးပြီးမှနိဗ္ဗာန်သွားတာပဲအဲ့တိလဝိတုဒ္ဓိဆိုတာအဲ့အဲ့မှာအမေဖြေလောက်ထားတာရှိတယ်မလားရထဝိနိတ္တတုတ်တို့မှာလေရထဝိနိတ္တတုတ်တို့မှာယထာခုနှစ်စီးကိုစီးတာအဲ့တော့တိလဝိတုဒ္ဓိကိုဖြည့်ကျင့်နေဆိုတာစိတ်တဝိတုဒ္ဓိကိုရောက်ပြောကျင်တာကတစည်းပြီးတစည်းတဆင်ပြီးတဆင်သွားမယ်ဆိုတာပေါ့တိလဝိတုဒ္ဓိတိလဆင်ကြအောင်အရင်ဖြည့်ကျင့်ရတာပဲတိလမဆင်ကြရင်နောက်ဟာတွေကမရနိုင်တော့ပြီးရင်တိလဆင်ကြပြီဆိုရင်ဒီတိလကိုအခြေခံပြီးမှအဲ့ဒီခုနလိုကမ္မထာအာယုတမျိုးမျိုးမိမိရဲ့စရိုက်အားလျော်စွာမိမိကြိုက်နေတဲ့ကံတန်တမျိုးမျိုးကိုအားထုတ်ရတာပဲအဲ့ဒါဆိုရင်ဝိဇ္ဇရတမာတိနဲ့အပ္ပနာတမာတိတမျိုးမျိုးရနိုင်တယ်အဲ့လိုဆိုရင်နိဝရဏတွေပယ်ဖွာသွားမယ်ပေါ့နိဝရဏတွေမိမိရဲ့စိတ်မှာမရှိတော့ဘူးဆိုရင်ဒါစိတ်တဝိတုဒ္ဓိစင်ကြယ်တဲ့စိတ်လို့ခေါ်တာစိတ်ရဲ့စင်ကြယ်ခြင်းစိတ်ရဲ့စင်ကြယ်ခြင်းဖြစ်သွားပြီဆိုရင်နောက်တစ်ခါဒိဋ္ဌိဝိတုဒ္ဓိစိတ်စင်ကြယ်မှသာလင်ဒီယုတ်တိနံတွေကိုပရမတ္ထဆက်အောင်မြင်မယ်လို့တို့ဆိုလို့ပေါ့နော်ဒါကြောင့်မို့အဲ့ဒီမှာအဲ့အချိန်ကျရင်သူကစိတ်ယုတ်တိနံတွေကိုဟုတ်တိုင်းမှဆိုတိအောင်ယထာဝတ္တဉဏ်ရအောင်ရှုဖို့တွေ ready ဖြစ်သွားပြီ။အဲကြောင့်မို့အဲ့မှာယုတ်တိဏ္ဍီနှစ်ပါးမှာဟိုတုန်းကဥစဉ်ရှင်းပြခဲ့တဲ့အတိုင်းကိုယ်တုတ်တဝိပဒနာယာနိကလားတမထယာနိကလားတမထယာနိကပုဂ္ဂိုလ်ဖြစ်မယ်အဲတုတ်တဝိပဒနာယာနိကပုဂ္ဂိုလ်ဖြစ်မယ်ဆိုရင်ယုတ်ကမ္မထံစပြီးရှုတင်တယ်။တော်ဝိပဒနာတမထကမ္မထံဘိုင်းမှာကမ္မထံနေ40ရှိပြီမဲ့ကိုကြိုက်တော်ရွေးချယ်ပြီးရှုလို့ရပြီမဲ့ယုတ်ကမ္မထံနဲ့နံကဒါဝိပဿနာဘိုင်းရောက်တဲ့အခါကျရင်ဝိပဿနာဘိုင်းဆိုနာမရူပပြိစ္ဆေရညံဘိုင်းကနေပြီးအိုးနိဗ္ဗာန်ရတိတိနိဗ္ဗာန်မရခင်စัจ जा အတိပေါ့နော်အဲ့ဒါဝိပဿနာဘိုင်းခေါ်တာပဲအဲ့ဒါဝိပဿနာဘိုင်းရောက်ရင်ယုတ်ကမ္မထာနဲ့နံကမ္မထာပဲရှိတယ်အဲ့ဒါယုတ်ကမ္မထာနဲ့နံကမ္မထာမျိုးပဲရှိတော့ယုတ်ကိုစပြီးမှရှုရတယ်ဆိုတဲ့အတ္တချက်ရှိတယ်ဒါတုတ္တဝိပဿနာရဲ့နိကယုတ်ကိုစရှုပြီဆိုရင်ဓကမ္မထာစရှုရတယ်ဆိုတဲ့အတ္တချက်သူဓကမ္မထာအောင်မြင်မရှိနိုင်ပဲနဲ့ယုတ်ပရမဆိုင်ဖို့ဆိုတော့မမြင်မဖြစ်နိုင်ဒါဟိုတုန်းကကိုယ်ပါရမီရှိခဲ့လို့အတိတ်ဘဝကတကယ်ယုတ်တည်နံမျိုးရှိခဲ့ပြီးဆိုတော့ဒီပုံကမျိုးတွေတော့ရနိုင်တာပေါ့ဟုတ်ပြီနော်ဒါကြောင့်ရှုဒါကြောင့်ရနိုင်တဲ့သဘောလေးတွေရှိတယ်မရှိဘူးတော့မဟုတ်
သို့တော့အဲ့ဒါကလည်းပဲပြောခဲ့ပြီးသားဒီသာသနာနောက်ပိုင်းမှာတော့တော်တော်ခက်တယ်စနစ်တကျရှုတင့်နေဆိုတာမျိုးဒါတေချာတဲ့လမ်းပေါ့တေချာတဲ့လမ်းနောက်ဘဝရှိတာဆိုတာနဲ့မရှိဘူးဆိုတာမျိုးဟုတ်လားတချို့ကရှိတယ်ပြောတယ်နောက်မရှိဘူးဆိုရင်ဘယ်ဟာပိုကောင်းတယ်လဲအဲနောက်ဘဝရှိတယ်လို့လက်ခံတဲ့ပုဂ္ဂိုလ်ကမကောင်းတာတွေရှောင်ပြီးကောင်းတာတွေပဲဆောင်တော့မှာပေါ့နောက်ဘဝမရှိဘူးလို့လက်ခံတဲ့ပုဂ္ဂိုလ်ကဘာလုပ်မှာလဲအဲကိုလွယ်တာပဲလုပ်တော့မှာပေါ့အဲ့ဒီဟာနဲ့ရှင်းခဲ့ပြီးသားအဲ့တော့နောက်ဘဝရှိတယ်ဆိုပြီးမှကောင်းတာပဲလုပ်မယ်မကောင်းတာတွေရှောင်မယ်ဆိုရင်ဒီပုဂ္ဂိုလ်ကဒီဘဝမှာလည်းအကဲ့ရမခံရဘူးနောက်ဘဝရှိတယ်ဆိုရင်လည်းကောင်းညာရောက်ဖို့သေးကြတယ်နောက်ဘဝမရှိဘူးလို့ယူဆတဲ့ပုဂ္ဂိုလ်ကြတော့မရှိဘူးလို့ယူဆတဲ့အတွက်မကောင်းတာတွေလည်းလုပ်ခြင်းလုပ်တော့မှာအဲနောက်ဘဝမရှိခဲ့ဘူးသားမရှိဘူးဆိုရင်ဒီဘဝမှာမကောင်းတာတွေလုပ်တဲ့အတွက်သူတများအကဲရခံရမယ်ကိုယ်ကိုယ်တိုင်လည်းပဲဝိပတိတာဓာတွေဖြစ်တာတို့ဆင်းရဲဒုက္ခရောက်တာတို့ထောင်ကြတာတို့စသဖြင့်မျိုးစုံဖြစ်မယ်ပေါ့နောက်ဘဝရှိခဲ့ရင်လည်းဒီမကောင်းတာလုပ်တဲ့အတွက်ဘာလဲမကောင်းတဲ့ပုံဘဝပဲရောက်ဖို့တည်ကြတယ်အဲ့ဒီပုံစံအတိုင်းပဲဒီရုပ်ဒီနာမ်တွေကိုဒီလိုအသေးစိတ်ရှုသင့်ပါတယ်မရှုသင့်ဘူးစနစ်တကျရှုသင့်ပါတယ်ဆိုတဲ့ပတ်သက်ပြီးဒီလိုရှုတယ်ဆိုရင်တော့ဒါတည်ကြတဲ့လမ်းပဲနော်အဲ့လိုမဟုတ်ဘူးဆိုရင်တော့ဒီလိုပဲဖြစ်ပေါ်လာတဲ့ဟာတွေကိုပဲလိုက်ရှုနေမယ်ဆိုရင်တော့ဟိုတုန်းကကိုကအတိတ်ကတကယ်ရှုခဲ့ပြီးသားဆိုရင်တော့ပရမတ်ဆက်အောင်သူတို့ရှုနိုင်တယ်ပေါ့အဲ့ဒါကြောင့်မို့ရတယ်သူတို့ခဏအတွင်းမှာရှုလိုက်လည်းပဲပရမတ်ဆက်သွားနိုင်တယ်ပေါ့အဲ့ဒါမျိုးပုံကိုယ်တွေကတော့ရပါတယ်အဲ့လိုမဟုတ်ဘူးဆိုရင်တော့စနစ်တကျအောင်မြင်မြင်ဖြစ်အောင်ရှုအောင်စနစ်တကျအောင်မြင်မြင်ဖြစ်အောင်ရှုတာကလည်းပဲတကယ်တမ်းအတိတ်ဘဝကရှုခဲ့ပြီးသားပါဆိုရင်ဒီပုံကိုယ်တွေလည်းပဲဒီရုပ်ဒီနာမ်တွေရှုတဲ့အခါသူတို့ရှုတတ်ရမှာပေါ့နော်စနစ်တကျရှုတာအဲ့ဒါလေတက္ကမထာကဆက်ရှုရမယ်ဒါတုဒ္ဓပဒနာယဏိကတမထယဏိကဆိုရင်တော့အဲဇဏအဲဇံအင်္ဂါတွေကဆက်ပြီးမှရှုလို့ရတယ်သို့မဟုတ်တက္ကမထယုတ်ကမထာဆက်ရှုခြင်းလည်းရှုလို့ရတယ်ဆိုပြီးဒီလိုပြောတယ်အဲအဲ့ဒါယုတ်ကမထာနဲ့နံကမထာနှစ်မျိုးမှာတမထယဏိကနဲ့တုဒ္ဓပဒနာယဏိကအဲ့လိုပဲအဲပြီးရင်နံကမထာနံကမထာပြီးရင်ခုနအတိုင်းပြိဿတမုပ္ပအဲ့ဒါခုနယုတ်နဲ့နံကိုရှုတာကိုဒိဋ္ဌိဝိတ္တုလို့ခေါ်တယ်ဒိဋ္ဌိဝိတ္တုပြီးပြီဆိုရင်ဗာလဲအဲကံကဝိတရဏဝိတ္တုဒီယုတ်ဒီနန္နေရောတိပြီးဒီယုတ်ဒီဒီနန္နေရာအဲပရမထတရားတွေပဲဖြစ်ပြီးလင်ပြစ်သွားတဲ့သဘောတရားတွေပဲပုဂ္ဂိုလ်တတ်တော်လူနတ်ပြမှာဆိုတော့မရှိဘူးဆိုတော့လည်းတိပြီးသို့သောဒီဖန်ဆင်းတတ္တဒိဋ္ဌိအုပ်စေတဒိဋ္ဌိဆိုတဲ့အယူဆတွေကလည်းရှိသေးတာပေါ့နော်အဲကြောင့်မို့အဲအယူဆတွေပြီးတော့ဖန်ဆင်းရှင်နေဣတရနေမာရနေမာနလို့ခေါ်တဲ့ဖန်ဆင်းရှင်နေကဖန်ဆင်းလိုက်သလားအကြောင်းမဲ့သူကသူဖြစ်လာသလားစတဲ့ဖြင့်ဒီလိုယုံမတန်တရားတွေရှိတဲ့အတွက်အခုဒီပြိဿသမုပ္ပါဒ်ကိုအကြောင်းတရားတွေရှာပြီးမှအကြောင်းတရားနဲ့အကျိုးတရားဆက်ဆက်ပြီးရှုပွားသိသိနေရတာ။အဲအဲ့လိုရှုပွားသိသိလိုက်ရင်ဝိပဿနာဉာဏ်နဲ့တရားပေါ်မြင်သွားပြီ။အဲကြရင်ခုနယုံမတန်တရားတွေပယ်သွားနိုင်ပြီ။အဲ့ဒီမှာကင်ခဝုတ္တရဏဝိတ္တုဆိုဖြစ်သွားတာ။ပြီးပြီဆိုရင်ဒီယုတ်ဒီဒီနန်နေဒီယုတ်နန်ရဲ့အကြောင်းတရားတွေပေါ့နော်။အကြောင်းကြည့်လိုက်တဲ့ယုတ်နန်ပဲအကျိုးကြည့်လိုက်တဲ့ယုတ်နန်ပဲပုဂ္ဂိုလ်တတ်တော်လူနတ်ဗျာမာဆိုတာမရှိဘူးဖန်ဆင်းရှင်ဆိုတာလည်းမရှိဘူးဒါတွေသိပြီဆိုရင်ဒါဟုတ်တိုင်းမှန်ဆိုတာသူတို့ယုတ်ဒီနန်နေနဲ့ယုတ်ဒီနန်နေအကြောင်းတရားတွေဟုတ်တိုင်းမှန်ဆိုတာသိပြီလို့ခေါ်တယ်အဲ့ဒါယထာဘူတညသိပြီဆိုရင်သူတို့ရဲ့ဖြစ်ပြီးပြည့်နေတဲ့ nature ကိုလည်းသိပြီပေါ့အဲ့ဒါကိုကြည့်ပြီးမှနောက်ပိုင်းကျရင်သမထနာဉာဏ်စာပြီးမှအနိစ္စအနိစ္စဒုက္ခဒုက္ခအနတ္တအနတ္တလက္ခဏာ၃နဲ့သင်ပြီးရှုရတယ်အဲ့ဒီလိုရှုနေတဲ့အချိန်ကျရင်ဟိုတုန်းကတည်းနဲ့အဲကိုယ့်ရဲ့တမာတိဆွမ်းအင်နဲ့និဝရဏတွေပဲခွာလိုက်တဲ့အတွက်ဒီនិဝရဏတွေကလွယ်လကူနဲ့မနှောက်ရှက်နိုင်တော့ဘူးတခါတလေတော့လည်းပဲနှလုံးသွင်းမှရင်တော့မသလိုတော့ရာဂဒေါသမောဟတွေမဖြစ်ဘူးမဟုတ်ဖြစ်နိုင်သေးတာပေါ့သို့သောတာမန်ပုဂ္ဂိုလ်တွေလိုတော့မဖြစ်တော့မဟုတ်ရင်တော့တာမန်ပုဂ္ဂိုလ်ဆိုရင်ထိုင်လိုက်တာနဲ့ဒီនិဝရဏတမျိုးမျိုးနှိမ့်ဆက်တာနဲ့ဒီယုတ်ဒီနံမျိုးမသိနိုင်တော့ဘူးယုတ်ဒီနံမျိုးမသိအောင်သူကပညာအားနဲ့အောင်လောက်တာဟုတ်និဝရဏတွေအဲ့ဒီនិဝရဏတွေကိုပဲခွာနိုင်မခွာနိုင်ပေါ့နော်အဲ့ဒါကြိုးစားရတာအဲ့တော့ခုနကလိုပေါ့ကမ္မထံတမျိုးမျိုးကိုလက်ကျင်ရင်တော့တတိတွေတမာတိတွေအကောင်းလာရင်တော့ကမ္မထအယုန်နေမှာကိုကနေနိုင်တယ်ညိုးဆိုကပ်ပြီးမှနေနိုင်တယ်နေနိုင်တော့မျိုးနာတွေတော့ဖြစ်ခဲတယ်ပေါ့မဖြစ်နိုင်ဘူးเนาะအဲ့ဒါတော့ရှိတယ်ကဲအဲ့ဒီပုံစံနဲ့တစင်ပြီးတစင်သွားတာပဲအဲ့ဒါဝိသုဒ္ဓိခုနပါကျင့်စဉ်နဲ့ဟုတ်လားအဲကင်္ခာဝတ္တရဏဝိသုဒ္ဓိပြီးပြီဆိုရင်ဗာလဲပဋိပဒဉာဏတေသနာဝိတ္တုဉာဏအဲအဲမြူဝေကရှယ်ယာများပိတ်ထားတယ်ပြီရှယ်လို့မရဘူးဖြစ်ဘယ်ဘယ်ဘက်ကပိတ်ထားဟောတပိတော်ကကိုစေဒီပုံရှိတာရှယ်ပေးမလို့အဲ့ဒါရှယ်လို့မရဖြစ်စေဒီကတော့သူတို့လည်းရင်းနှီးနေကြတယ်မှာဟုတ်လားပိတ်ထားတယ်ဦးကြီးရှင်
ဖွင့်ထားလဲဦးကြည်ရှင် share ပြီးတော့ black screen က black out ဖြစ်နေတာဦးကြည်ရှင်မပေါ်လားမြင်ရတယ်ဦးကြည်ရှင် share နေအခုထူရောင်ကြီးဖြစ်သွားတယ်မြင်ရပါပြီဦးကြည်ရှင်မြင်ရလားဦးကြည်ရှင်အရှင်ပြဇီရီပုံသူ screen share လုပ်โอเค share ခြင်းလက် share ပို့ပြီ။ဟောအဲဟောကဲအဲ့ဒါဒါကြီး share ခြင်းလက် share ဟုတ်လား။ဘာ resume ပြန်ပြန်ဖြစ်တယ်ဘာဖြစ်လို့လဲမသိဘူးမရဘူး။ဆရာတော်ရှင်မဇီရီရပါတယ်ဆရာတော်တပည့်တော်ချလိုက်တော့မဟုတ်ဘူး။ share လို့ရတယ် share ပြရမလား။တင်ပါဗျာ share ပြီးတော့ပြလိုက်ပါ။ဟောဒကာကြီးဟာလည်းရတာပဲ။ဒကာကြီးဟာခုနမြင်ရပါတယ်ဘာဖြစ်လို့မသိဘူးဒီဘက်မှာတိတ် share လို့မကောင်းဖြစ်နေတယ်ဘူးဒီလိုသိအောင်ပတ်ထားတာမတူဘူးဖြစ်နေတယ် reason ပြန်ပြန်လုပ်နေတာဘာဖြစ်လို့လဲမသိဘူး block လုပ်ထားလားဘူးဒါမှမဟုတ်တမျိုးဖြစ်နေတယ်ရပါလိမ့်ရှင်ဘူးပြီးတော့ရမရဘူးဖြစ်နေလို့ဖြစ်နေကိုယ်ကရရပါလိမ့်ရှင်ဗျာဟုတ်မင်းလို့မရဘူးဟင်ဒါကြီးရှယ်မရတာပြောတာလားတမန်တမန်တပည့်တော်ဘက်ကမရတာဘယ်လိုဖြစ်နေလဲမသိဘူးနှစ်နာရီဘက်ကကြောက်ရှင်ပဲဘယ်လိုဖြစ်တယ်ဦးဇင်းလဲရှာအောင်ပါဘောအဲ့လိုဆိုဦးဇင်းကျိုးဖွင့်မထားဟင်ဒီလဲရှင်းရှင်းမိတယ်CD ya no irema ma utu မြင်ရလားတဲ့ဆရာဘုကောင်းလားလာလဲလာနေရတွေ့ရအောင်ဖွင့်လိုက်တာအဲတစ်စင်းတစ်စင်းသွားတာပဲလေဟာလားအဲဟာရေးတယ်ကဲအဲ့ဒါတော်အင်္ဂလိပ်လိုပေါ့မြန်မာလိုလည်းတနားရောက်နေမှန်းသူရှိရရှိပေါ့အဲ့တော့ဒီမှာသီလဝိသုဒ္ဓိအဲသီလဝိသုဒ္ဓိဆိုတော့လိုအပ်တော့လိုရတာပေါ့လေသီလမရှိဘူးဆိုရင်မရဘူးတမာတိရဖို့မဖြစ်နိုင်ဘူးဒါကြောင့်မို့သီလကိုသူကတမာတိတံဝတ္တနိကောအနည်းဆုံး၅ဘက်သီလလုံးကြောင်းထိမ့်ပြောတာကိုတော့ကကြိုးပောက်ခဲ့တာတွေတော့ရှိရဖို့အတူတူကိုကိုသို့တော်လည်းပဲအခုတရားထုတ်တွေ့မယ်ဆိုရင်ဟိုလိုရတာဘုန်းကြီးတွေဆိုရင်လည်းကဲစတင်သားဘုရားကပဲ့ဆန်နေပါလေအဲကပ္ပယမရှိတော့သူတို့ခြင်ခဲ့ကြမှာပေါ့သို့တော်တရားထုတ်ပြီဆိုရင်စွန့်ဒီကြောင်းလာရင်အခုစွန့်နိုင်တယ်အဲဆောက်ဒီပါလေသင်္ကန်းနေဝယ်ထားတာတွေပါရှိရင်ဟိုစွန့်ခဲ့အကုန်လုံးအဲ့ဒါဥစဉ်တို့မလာခင်အဲ့လိုပြောရတာဆက်တင်သားတွေဒီမှာလဲဒီမှာလိုရရင်တော့သင်္ကန်းတို့ပါတော့ဆောက်တို့အကုန်လုံးပြန်ဥစဉ်တို့ဆက်နိုင်တယ်မြန်ပြန်လုတ်ပေးပါတယ်ထောက်ပံ့ပေးအဲ့ဒီပုံစံနိုင်တဲ့တီလဆိုရင်ယဟန်ဆိုရင်ယဟန်တီလလူဆိုရင်လည်းလူတီလငါးဘက်တီလအနည်းဆုံးပေါ့နော်အဲ့လိုဆောက်တည်ရတယ်ကျင့်သုံးရတယ်ဒီဆိုရင်ကဲအဲ့ဒီလောက်ကိုအခြေခံပြီးမှအဲ့ဒါမိမိရဲ့စိုက်နဲ့ကိုက်ညီတဲ့ကမ္မထန်40တွေကပဲကမ္မထန်ကိုက်ညီနေရှုအဲ့ဒါကတမာတိရအောင်အောင်မြင်မြင်ဖြစ်အောင်ရှုခြင်းရှုတို့ဆိုတော့ဝိပဿနာတန်းသွားခြင်းနဲ့အဲဆိုရင်တို့ကဥပ္ပဇ္ဇရတမာတိခိုးတော့ကဥစဉ်ပြောခဲ့ပြီးသားဓကမ္မထန်ကဆသွားရတယ်လို့ရုပ်တူရှုဖို့အတွက်အဲ့ဓကမ္မထန်ကနှစ်ဖက်ရကမ္မထန်တမထလည်းဟုတ်တယ်ဝိပဿနာလည်းဟုတ်တယ်
သူရဲ့အထွက်ထိပ်ဖြစ်တဲ့သူကဇံမရနိုင်တဲ့အတွက်သူ့ကိုမှုတ်ချအပြင်ခဏိကတမတိလို့ဒီလိုပြောခဲ့ပြီးသားနော်တတိပ္ပစာရအပြင်ဆိုတော့သူလည်းပဲတမတိဥပ္ပစာရတမတိနဲ့ဒီဂရီဆန်ချိန်ချင်းတူတဲ့အတွက်အထက်ကရာများသူ့ကိုလည်းပဲဥပ္ပစာရတမတိလို့ဒီလိုသုံးထားတယ်လို့ပြောခဲ့ပြီးသားအဲအဲ့ဒါကိုဟိုလောက်ရင်သူကလည်းဏိဝရဏတွေပဲခွာနိုင်တာပဲအဲ့နိဗ္ဗာန်မရှိဘူးဆိုရင်အဲ့ဒီဓကမထာကိုအောင်မြင်မြင်ရှုနိုင်ပြီဆိုရင်အထွတ်ထိပ်ရောက်သွားပြီဆိုရင်သူကလည်းပဲစိတ်တဝိသုတ်တိပေါ့ consciousness purification သူကဒီမှာအဲ့လိုလုပ်တာအဲ့အဲ့ဒါကိုအခြေခံပြီးမှကျန်တဲ့ဟိုမှာ white casino တို့ဒီဝါရီပါရီရှုလိုက်တယ်ဆိုရင်သူကလည်းရသွားနိုင်တယ်အဲ့ဒီဇန်နီဘာရသွားနိုင်တယ်နောက်ပိုင်း32ဘုဒ္ဓသာတို့ဘာလို့နော်အဲ့လိုရှုလို့ရတယ်ဒီမှာ8 amen ပေါ့အကတိုင်းနေအလုံးရှုသွားလို့ရတယ်ပြီးပြီဆိုရင်ဒီတမာတိကိုအခြေခံပြီးမှအဲ့တော့ဘာရှုရမှာတော့ဓကမထံရုပ်တရားတွေရှုရတော့မှာ then no သူကတော့ the view purification the deity with the view purification အဲ့ Angola ဆိုတဲ့ဆယ်ရည်ရဲ့စောက်ကိုရေးပြီး edit လုပ်ပေးတဲ့ဟို Angola နိုင်ငံကအင်္ဂလန်ပါပဲအင်္ဂလန်ထင်ပါတယ်အမေကအင်္ဂလန်အဖေကဟိုပဲဟိုအာဖရိကဘက်ကတည်းကအင်္ဂိုလာဆိုအဲအဲ့နှစ်ခုပေါင်းတာသူကအင်္ဂိုလာဆိုဥအင်္ဂိုလာလို့ခေါ်တာအဲဘုန်းကြီးပြောတာပြန်တာ view purification purification of view ပေါ့နော်အဲအဲ့ဒီမှာကျတော့ရုပ်တည်နံနေကိုခွဲခြမ်းစိတ်ပြပြီးရှုရတာရှုတဲ့အပိုင်းမှာပြောခဲ့ပြီးသားသုတ္တပဒနာယာနိကပုဂ္ဂိုလ်ဆိုရင်ယုတ်ကမ္မဋ္ဌာန်းစာရှုရတယ်ယုတ်ကမ္မဋ္ဌာန်းရှုဖို့အတွက်ဓကမ္မဋ္ဌာန်းစာရတယ်ပြီးရင်နံကမ္မဋ္ဌာန်းဆက်ရှုတမထယာနိကပုဂ္ဂိုလ်ကတော့တမာတိတွေစံချိန်မီအောင်အထုတ်ခဲ့ပြီးဖြစ်တဲ့အတွက်သူကပြောချင်တာဒီဒိဋ္ဌိဝိသုဒ္ဓိအပိုင်းမှာသူကပင်ပန်းခဲ့ပြီးဖြစ်တဲ့အတွက်အဲဒီပြောချင်တာဒီတမာတိထူထောင်တဲ့အပိုင်းမှာပင်ပန်းလောက်ခဲ့ပြီးဖြစ်တဲ့အတွက်ဒီအပိုင်းကြရင်သူကသိပ်မပင်ပန်းတော့ဟုတ်လားဘာတော့နေမိလဲ dismiss လုပ်ရအောင်ဟုတ်လားအပ်ဒီတူရရရရအဲသူကဒီမှာဒီအပိုင်းမှာအဲတမာတိရအောင်ထူထောင်တဲ့အပိုင်းမှာပင်ပန်းလောက်ခဲ့ပြီးဖြစ်တဲ့အတွက်ဒီရုပ်တည်ရှုတဲ့အခါကျရင်တိတ်မပင်ပန်းတော့ဘူးဖြစ်သွားတာပေါ့ရုပ်နံဟုတ်လားဓကမထံကိုဆက်ရှုတဲ့အခါမှာပင်ပန်းတော့ဦးစင်ဟိုကတော့ပြောခဲ့ပြီးသားတဲ့ဓကမထံကိုဆက်ရှုတဲ့ပုဂ္ဂိုလ်လည်းပဲသူ့ရဲ့ပါရမီအားလျော်စွာဥမာ
ဖြစ်တဲ့အတွက်ဒီတက်ကမ္မတန်ရှိတဲ့အခါမှာတပတ်အတွင်းလောက်ဆိုရင်တော့သူကကလမုံကြီးတွေ့ပြီလို့ဥစဉ်ပြောပြီးတာနော်ဘုရုံကအဲ့အဲ့အဲ့ဘိုင်းမှာအဲ့ဒါရှူသွားရုံနဲ့သူကလွတ်လပ်ဘူးအဲ့တော့ဟိုဘက်ကန်းကိုကူးတဲ့အခါမှာလေသိန်းဘောနဲ့ကူးတာနဲ့လက်ပြကူးတာနဲ့လည်းဥစဉ်ပြောခဲ့ပြီးသားကျုံရင်ကျုံတယ်လို့ပေါ့နော်အဲ့အဲ့အဲ့ဒါကြောင့်မို့ဒီအပိုင်းမှာတော့သူကလည်းအပင်မခံတာသူကဒီအပိုင်းကိုကြောက်ကြတော့ကြော်ကြတာပေါ့ကြော်ကြဒီမှာအပင်မမခံတော့ဒီရောက်တဲ့အခါကျတော့သူတို့ပင်မနာပေါ့အဲ့ဒါကွာသွားတာပဲဟုတ်လားဒီမှာပင်မခံမလားဒီရောက်မှပင်မခံမလားအဲ့ဒါပဲဟုတ်လားလက်ပြကူးမလားလက်ပြမကူးခင်တော့လေသိန်းဘောလောက်ရတာတော့နည်းနည်းကြံကြမှာပေါ့လေသိန်းဘောရှားရတာတော့ဟုတ်လားကဲလေသိန်းဘောမရှားခြင်းတော့ဘူးကြားတယ်ဆိုပြီးမှလက်ပြကူးခြင်းလဲကူလိုက်အဲ့ဒါဆိုရင်ဒီဟုတ်တခဲတန်းသွားဒါကြော်လိုက်တာပဲလေသိန်းဘောနဲ့သွားရင်တော့ဒီမှာနည်းနည်းတော့လေသိန်းဘောရှားရတာတော့လောက်ရတာတော့နည်းနည်းပင်ပန်းမှာပေါ့နော်ဆိုတော့အကျိုးများပါတယ်အဲအဲ့အနေပြီးမှသွားသွားလိုက်တော့အဲ့မှာတမတမတိတမတိမေခင်၃ပါးထဲမှာတမတမတိဆိုတော့ဓမ္မစွာဘုရားကိုယ်တိုင်ကလည်းပဲရူပဇံ၄ပါးကိုပရမဇံဒုတိယဇံတတိယဇံစတုတ္ထဇံတမတိကိုတမတမတိလို့ခေါ်ပါတယ်လို့ဒီလိုပြောထားတာအထကရာတွေကိုပယ်ပြီးမှပါဠိပဲတက်တက်ယူပါတယ်ဆိုရင်ဒီတမတမတိအရာဒီဇံ၄ပါးရအောင်ကိုအထောက်အမလို့ဖြစ်နေဟုတ်လားသို့သောအထကရာကပြောထားပါတယ်တောက်ပစရာအထက်တမပတိယောဆိုမေဇီဒီပကနီအလေဖြစ်တဲ့ရူပဇံ၄ပါးကိုပြောလိုက်တော့အပြင်အစဖြစ်တဲ့ဥပဇရတမတိနဲ့သူတဲ့ပို့ပြီးမှအစင်းမြင့်တဲ့အရူပဇံနေတမဘတ်၈ပါးလုံးကိုဆိုလိုပါတယ်ဥပဇရတမတိနဲ့တော့တမဘတ်၈ပါးလုံးကိုဆိုလိုပါတယ်လို့ဒီလိုထာဂရာတွေကပြောထားတဲ့အတွက်အဲ့ဒါတောက်ဥပဇရအထက်တမပတိယောစိတ်တဝိတ္တိနာမလို့ဒီလိုခေါ်တယ်အဲအဲ့ဒါတွေကဒါမလို့အလို့တော့မဟုတ်ဘူးလို့အလို့ကိုဒီလိုပြောထားတာမြတ်စွာဘုရားနော်ကျော်လိုက်လို့ရတယ်အဲ့ဒီတရားတွေကိုအမထုတ်ခြင်းဆိုရင်အခုခက်ကဒါကိုအမထုတ်ကြတာပဲဒါကိုအမထုတ်ပဲနဲ့ဒီကိုကျော်လိုက်ကြတဲ့အခါကျတော့အဲ့ဒါနည်းနည်းအပြောလောက်ပဲဖြစ်ကုန်တာထင်ပါတယ်တချို့တော့လည်းလက်တွေ့တော့ရှိတယ်သို့တော့နိဝရဏနှစ်ပန်းလုံးနေရတယ်များမယ်ထင်ပါတယ်ဟုတ်လားအဲ့နိဝရဏတခိုင်းတွေကရည်နေပြီ
တော်သိပါတယ်တကယ်လက်တွေ့အထောက်တဲ့လူတွေသိပါလေနိဗ္ဗာန်နဲ့ပဲနော်တကယ်တမ်းကျတော့စိတ်ပေါ်ရပေါ်ရရှုနေတယ်ဆိုတာမပေါ်ရတဲ့ရာဂတွေဒေါသတွေဥဒ္ဒေစတွေဒါပဲပေါ်နေမှာလားအဲ့ဒါနိဗ္ဗာန်တွေပဲအဲ့ဒါတွေလိုက်ရှုနေအဲ့ဒါနဲ့ပဲပြီးနေမှာပေါ့ရုပ်စက်နံစက်ကိုစနေတည်းရှုနိုင်ဘူးမလို့ကမ္မစ္ဆနာနိဗ္ဗာန်တွေပြပါရနိဗ္ဗာန်တွေဥဒ္ဒေစကိုစက်ထိနိုင်မရဒါတွေရွဲပေါ်နေမှာပဲအဲ့ဒါဘာလို့လဲသူတမာတိမရှိသေးလို့ပေါ်တာလေတမာတိမရှိသေးလို့ तू ကကိုယ့်စိတ်ကိုနှိပ်စက်နေတာလေအဲအဲ့ဒါကိုပဲလိုက်ရှုနေအဲ့ဒါနဲ့ပဲပြီးသွားမှာသို့သောတခါလေကြရင်လည်းအဲ့ခုနလိုကိုယ့်ရဲ့ကျင့်အားလေးတွေရဲ့တတ္ထာဝိရိယတတိတမာတိပညာတို့ဒီလိုအိန္ဒိ၅ပါးလို့အားကောင်းလာတဲ့အခါရဲ့ကြရင်တော့ peaceful လေးတွေဖြစ်လာတယ်အဲနိဗ္ဗာန်လေးတွေနည်းနည်းကင်းလာတာတတိလေးတွေအားကောင်းလာတာတမာတိလေးတွေရှိလာတာပေါ့နော်ပြီးရင်နောက်အဲ့ရှေ့ကအထုတ်ခဲ့တဲ့ပါရမီလေးတွေပါတယ်ဆိုရင်မခဏကူအာယုံယူနေတယ်ဆိုရင်အဲ့မှာခဏကူမှာအလင်းလေးတွေပေါ်လာတာဒါရှိမှာပဲတမာတိအားလျော်ဆိုအဲအဲ့ဒါတွေဥပဒနာညင်ညူကြောင့်ဥပဒနာကြောင့်ဖြစ်တဲ့အလင်းရောင်တွေလို့သွားယူလိုက်ရင်ပြီးရောအဲ့လိုဖြစ်ပုံတချို့ကြကလမုံတွေအထိမြင်နိုင်တယ်မမြင်ဘူးတော့မဟုတ်ဘူးတော်တော်စနစ်တကျရှုတာမဟုတ်တဲ့အတွက်အတွင်းကလတည်ထဲမှာရှိတဲ့ရုပ်တွေစနစ်တကျမခွဲခြားမစိတ်ဖြာတတ်တော့ဘူးမရှုတတ်တော့ဘူးအဲ့လိုဖြစ်သွားတတ်တယ်အဲ့ကြံဒီဒိဋ္ဌိဝိတ္တုဖြစ်စနစ်တကျဖြစ်ဖို့လည်းမလွယ်ဘူးရုပ်တည်နံနေဒေဒီဝိတ္တုပြီးသွားပြီဆိုရင်သူရဲ့အကြောင်းကိုရှာတာ cause apprehending knowledge ဟုတ်လားအဲ့ဒါ the doubt overcoming purification ဆိုတာကင်္ခဝတ္တနာဝိတ္တုဒေဒီဝိတ္တုပြီးနော်အဲဒေဒီဝိတ္တုအဲဒီနှစ်ခုကိုဒါညာတပရိညာလို့ခေါ်တာပဲအဲသိတင်သိရတဲ့တရားကိုခွဲခြမ်းစိတ်ဖြာပြီးမှသိတာဖြစ်တဲ့အတွက်ဒီနမရူပပရိစ္ဆေဒညာနဲ့ပစ္စပရိကညာတနည်းအားဖြင့်ဒေဒီဝိတ္တုနဲ့ကင်္ခဝတ္တနာဝိတ္တုအဲ့နှမျိုးကိုညာတပညာလို့ခေါ်တာအဲ့အဲ့ဒါကိုသိပြီဆိုရင်တစ္ဆာနှစ်ပါးကိုသိပြီလို့ပြောခဲ့ပြီသားသို့သော်လောကီတစ္ဆာပဲရှိတယ်တထပုရိမာဏိဒွေတစ္ဆာနိဝိဝတံပစ္အဝတံပစ္စည်းမာဏိဝိဝတံနောက်တစ္ဆာနှစ်ပါးကိုဝိဝတတစ္ဆာလို့ခေါ်တယ်လောကုတ္တရာတစ္ဆာလို့ခေါ်တယ်တထဝတ္တေကမ္မထာနာဘိနိဝေသောဟောတိတဲ့ဝတ္တတစ္ဆာလို့ခေါ်တဲ့ဒုက္ခတစ္ဆာနဲ့သမုဒယတစ္ဆာနှစ်ပါးကဒါလည်းကမ္မထာရဲ့အာယုံဖြစ်တဲ့ကမ္မထာအနေနဲ့နှလုံးသွင်းရမယ်ဝိဝတ္တေနတ္ထိအဘိနိဝေသောတဲ့ဝိဝတ္တသစ္စာလို့ခေါ်တဲ့မေဂသစ္စာနဲ့ဏိရောဓသစ္စာနဲ့မေဂသစ္စာနှစ်ပါးကတော့ဝိပဿနာအနေနဲ့ရှုပွားသုံးသပ်နှလုံးသွင်းမှာမဟုတ်ဘူးတဲ့လို့ပြောတယ်နော်ဒီနှမျိုးပဲဝိပဿနာရှုပွားသုံးသပ်ရှုပွားသုံးသပ်လိုက်တော့ insight meditation ဆိုဝိပဿနာဘာဝနာဆိုဒီလိုဖြစ်သွားတာဝိပဿနာစရှုပြီဆိုရင်တော့ဒီမှာဒါကတော့ဟိုဒေဒီဝိတ္တုအနေနဲ့ပြောရရင်တော့ဒီမှာဗာလဲသူကမက္ကညာဏတဏနာဝိတ္တုတ္တိသမထနာညာအနေနဲ့ရှုလာတယ်စနစ်တကျဒီယုတ်ဒီနံမျိုးယုတ်နနပါးနိခန္ဓာ၅ပါးနိအာယနာ၁၂ပါးနိဓာတ်ဆေ၈ပါးနိနဲ့စုံအောင်ရှုလာတယ်ပြီးတဲ့အခါကျရင်တော40ရို့အဲရူပတတကရို့အရူပတတကရို့နိတွေနဲ့သုံးသပ်ရှုပွားလာတယ်ဝိပဿနာညာနေဖြည်းဖြည်းနဲ့ရင့်ကျက်လာပြီရင့်ကျက်လာရင်နောက်ပိုင်းဥရိယဘိယညာနဲ့ရှုမယ်ဥရိယဘိယညာအရင်ပိုင်းရောက်တဲ့အခါကျရင်ဥရိယဘိယညာပဲရောက်တဲ့အခါကျရင်ဒီဥပဒနာညင်ယူကြောင်း10မျိုးပေါ်တာပဲအဲခုနကဥပဒနာအလင်းရောင်နေပေါ်လာတာရှုလို့တခါတလေကောင်းတာပီတိတွေတပွားဖြစ်တာမျိုးကိုသူတို့ကအဲ့ဒါဥပဒနာညင်ယူကြောင်းလို့ယူလိုက်ရင်တော့သွားတော့တာပဲအဲ့ဒါဟိုအာနာပါနသမထတွေရှုလဲဒါဖြစ်တာပဲနော်ဖြစ်မှာပဲအဲ့ရှုဘူးတဲ့လူတွေသိပါဒါတော့သူတို့နေပြီးပြောတာတော့မဟုတ်ဘူးတော်တော်များများကအဲ့လိုကြော်နေကြလို့အဲ့တော့ဒီမှာအဲ့ဒါကိုကြော်လွှားသွားပြီဆိုရင်ကင်းပါလဲမေဂမေဂညာနာတဏနာဝိတ္တုတိကိုကျော်လွန်သွားပြီကျော်လွန်သွားရင်ဒီယုတ်တီဒီနံဒီကိုပဲတဆင့်တက်ပြီးမှဥပဒနာရှုပါသုံးသပ်နေရတာပဲရှုပါသုံးသပ်လို့ဥပဒနာညာနေရင့်ကျက်လာပြီဆိုရင်ဘာဖြစ်တော့အဲအဲ့ဒါကိုအဲ့ခုနဟာပဲပရိပရညာနာတဏနာဝိတ္တုတိခေါ်တာပဲ practice knowledge ambitions purifications ကဲနောက်ဆုံးအဲ့မှာဥပဒနာညာနေဖြည်းဖြည်းနဲ့ရင့်ကျက်လာတာပါတော့ဒီမှာဒီကနေပြီးတမသနာညာဥတ္တယပြညာဘင်္ဂညာဘေယညာပါတိနောညာနေဗိဒညာမောစီတုကမြတညာသင်္ခါရုပ္ပခညာဟောပဋိသင်္ခါညာသင်္ခါရုပ္ပခညာအဲအဲသင်္ခါရုပ္ပခညာမှာပေါ့ဘောဓိစုတစ်ခုကိုကိုကအနာဂတ်မှာဖျားဖြစ်ဖို့အတွက်ပစ္စေကဗုဒ္ဓဖြစ်ဖို့အတွက်အကတဝကလူဖြစ်ဖို့အတွက်ပန်းစင်ထတာမဟုတ်ဘူးဒီအစီနေလဲရောက်လာပြီဆိုရင်ဒီမှာမကြခင်ရတော့မဲ့သဘောပဲဟုတ်လားအဲဝိပဿနာဆက်ရှုသွားရှုသွားရင်နောက်မေညာပူညာရသွားမေညာပူညာရသွားရင်အဲမေညာ၄ပါးကိုညာနာတန္တရာဝိသုဒ္ဓိခေါ်တာအဲ့ဝိတ္တုခုနကဖြည်းဖြည်းချင်းတက်သွားတာကြော်သွားလို့မရဘူးဆိုတော့ပြောချင်တာဟုတ်လား
ကဲအိမ်မှာဒီနောက်ဆုံးကြတော့အိမ်မှာမြင့်ညာကုညညာနာတတနာဝိတ္တုဒီယထာ90ကတော့ဒဇင်းပြီးဒဇင်းအဲမြို့တစ်မြို့သွားပြီဆိုရင်ဒဇင်းပြီးဒဇင်းပြောင်းစည်းသွားတဲ့သဘောတဲ့အဲနောက်ဆုံးပန်းတိုင်ကိုရောက်သွားတာပဲညာနာတတနာဝိတ္တုအဲ့လိုပြောင်းစည်းပဲနဲ့ကြော်လို့တော့မရဘူးပေါ့လေနော်ကဲအဲ့ဒါရပြီမလားဦးဇင်းရလိုက်တော့မယ်ဒီနေ့တော့ဆရာတော်ရလိုက်ပါသူမှတော့သူ့ကိုတပည့်တော်ကဟိုဟိုဟောနောက်ပတ်မှာပေါ့နော်ကမ္မထာပီးသေးချင်ပါရှင်ဗျာဘာလို့သူအာနာပါနရှူတာဟာနည်းနည်းတပည့်တော်ထင်ပေါ့နော်အဲ့ဒါနည်းနည်းလိုမယ်လို့ထင်တာပဲလေဒါပေမဲ့တပည့်တော်လည်းမတက်တော့ပြောရတာတော့မကောင်းဘူးအဲ့တော့ဆရာတော်နဲ့လို့ဆက်လိုက်ပါတော့ပြောထားရရှင်ဗျာနောက်တစ်ပတ်ကျမှာပဲအဲ့ဒီသူအာနာပါနနဲ့ပတ်သက်တဲ့ကမ္မထာသူကပြန်ထောင်းလိုက်ခဏလေးနဲ့ပြီးသွားမှာပါဟာဟုတ်ကဲ့ကျမ Okay ဒါရင်ကျေးဇူးတော်ပြီးရစင်ရပါမယ်တပည့်တော်တို့မရသေးဘူးမပြောရဲဘူးရှင်ဗျာကြောက်ကြောက်မပြောလိုက်ရင်သူလက်ကနေချိန်ကုန်လို့မဆိုးခဲဟုတ်ကဲ့အဲ့ဒါဆိုရင်ဦးဇင်းတို့ဒီအမြတ်တမ်းပြေးဝင်လိုက်ဆိုလိုက်နော်တင်ပါဗျာဣဒံမေပုံညံဣဒံမေပုံညံပါတဝက်ခယာပါတဝက်ခယာဝဟံဟောတုဝဟံဟောတုဣဒံမေပုံညံဣဒံမေပုံညံနိဗ္ဗာနတနိဗ္ဗာန်တာသစ္စေယောဟောတုသစ္စေယောဟောတုမမပုံညဘာကံမမပုံညဘာကံသဗ္ဗတတနာသဗ္ဗတတနာပါစေမိပါစေမိဧတဗေတဗေမေတမံဟေတမံပုံညဘာကံပုံညဘာကံလဗန္တုလဗန္တုအာဒုတာဒုလာဒုကဲဟုတ်ပြီနော်ကဲဦးဇင်းထွက်ပြီဆရာတော်ဘုရားကျမ်းမချမ်းသာပါစေဒီပြေတို့သူပဲကျေးဇူးတင်ပါရှင်ဘုရား